我就差不多买出来的，对吗？哎，一年多久了都？我不对的了我，他不对的了我呢？对吗？哎，多了，不他们包的，他们对呀，我呢？对吗？哎，你哪家把包的了？他不要了吧？都有一封医院这个八的那个说话，对吧？对哟。哎，不谈不谈，比江阴阿江。不他讲你家讲也了，好包括是吧？都以为这个，内办出来我别了一块。哦。表面上呢，苦两头的也打的，这操劳死的慌了。有、哦、啊。哎，这操劳啊，手打打背打来死的，把他们死了就腰打的慌了。有、哦、啊。我不管这个国家或者么，八级是叫我的呢八级要被人跑呢最好都要修了我了被那跑那你不知道吗这些这些的谁都要低拉比出来看见了因为被那跑呢哎呀也这片别可以在那面了然后被那那被那跑那来个跑那路不好找的呢被他带带跑他带带给你撇了一天的对吧撇撇撇了吧跑了。嗯。再去了来路啊拿去了路啊去了拿你不要偷的路拿你不要对那路啥的撇的家了跑了吧。嗯。哎那我修盘修盘苗鱼路出现拿表抓。嗯。拿表抓没路出来了修他带带的晒他带带给你呗。你哪里去的又不变哪里就变了我的。嗯。因为蓝小的修来看嘛那边蓝的抓的掐的那都不好了呢。嗯。这个都是拿蓝的拿抓的拿掐来比了出来啊。路天的呀你们说修完修完变了也拿表抓比了。蓝蓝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 有个也怪嘛压了喏、嗯、也不怪的那么压的拿泡你的拿白鸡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 泡你的有没有的、嗯、修盘修盘没压到一岁拿表拿表拿的有没有拿的我喏我的不哎，你右面那边露出来看见没？哎，你右股，我他妈右面哪里的外面的了？喏，右在在不吧？对吗？哎，右在在面的下午，昨晚那个修盘修盘面那边出了些，都在那撇大的喏。哦，右下被露撇你的嘞，右下撇你的啦，右下变你的啦，右也撇大撇大，都面那了不管喏。嗯。哦，他们在那讲，对吧？有些别的别的，面罩都都在那边了，是喏，都粘在那边哦。把粘皮的说，哦，他们在那粘皮大的衣服。哎，他们在那粘皮的看见吗？有些皮大爷，有些别大爷，面里的，你比如吃不完的看见了哦。哦，乌的也不压不喏，第一批越不完美，比如。比例皮大呗交下高粱皮大呗了面内皮骨多的现在多便宜喏。哎你乌的要不要娘比例看见吗边看娘是不是别的一边面了吧哈我。皮那么细保护我喏。哦哎我的看的现在多便宜哦。哎路边看娘你比如啊你路别急乎了皮。
ိတ်ညစ်ပါလေဒီအပြည့်ကြီးဖြစ်တော့ကိုမလိုလားစရာပဲလို့သူမြင်တဲ့ဖြစ်ရောက်သွားပြီဆိုတော့အာဒီနောဟာဘယညာအဲဘယညာပြီးတဲ့အခါကျဘယဖြစ်ရနေပြီးတော့နောက်ကျတော့အာဒီနောဟာဖြစ်သွားညီးဝေးသွားပြီပေါ့ဒီရုပ်ကြီးကိုညီးဝေးသွားပြီအဲအာဒီနောဟာနေပြီးတော့သူဟိုလိုက်ခိုင်ခါတော့နေပိတာဆိုတော့သွားနေပြီးတော့သူမလို့ကျင်တော့တဲ့ဖြစ်ရောက်သွားပြီဟုတ်တော့နေပိတာညာနာနေပိတာညာနေပြီးတော့မောစိတုကမြတ်ပါမောစိတုကပြတာအဲ့ဒါနေပဲလွတ်ချင်တာပါပဲကွာဒီအဖြစ်အပျက်ကိုမရှိစေချင်တာပါပဲလို့ဆိုတော့အဲမောစိတုကမြတ်တာဖြစ်သွားပြီမောစိတုကမြတ်တာညာတာဆိုတော့အဲ့လိုဆိုတော့သူ့ချိန်ကျင်မပဲဆိုတော့သူ့ဘယ်လိုဖြစ်နေတာသူ့ဘယ်လိုပြက်နေတာဆိုတာမျိုးသူ့ခွဲချမ်းစိတ်ဖြာပြီးကြီးလိုက်တဲ့အခါကျတော့ဟောဝိတိတ္တခညာရောက်သွားရာအဲဝိတိတ္တခညာနေပြီးတော့ပါไอ้หาวโลยินโลยินเนี่ยไอ้ปฏิติฆาญาณကိုကြည့်ရာအပြည့်ဝသွားပြီအပြည့်ဝကိုမြင်သွားပြီတကယ်တိတိပပကိုမြင်သွားပြီအဲ့လိုမြင်သွားပြီဆိုတော့တင်္ခါရုပ္ပခာညာတာတက်သွားပြီတင်္ခါရုပ္ပခာညာနေပါတခါပါဖြစ်တော့ဆိုတော့ဩသူ့ရဲ့ပြတ်နေတဲ့အလျော်လေးကိုမြင်သွားပြီမရှိနေတော့ဘူးမရှိနေတဲ့အလျော်ပြင်တာဆိုတော့အနုလောဘညာပေါ့ကွာနော်အဲ့ဒီအနုလောဘညာပြီးသွားပြီဆိုရင်တော့အဲ့ဒီမရှိနေတဲ့ဟာကြီးရဲ့အတ္တိဟာမဲ့ညာဆိုပြီးတော့သူတို့တိတာမရှိနေတာရုပ်မှမရှိတော့ဘူးလို့ထင်တော့ရုပ်ပဲဖြစ်သွားပြီပေါ့နော်ကုတ္တရဖူမဲ့ညာအဲအဲ့ကုတ္တရဖူကတကယ်ကြတော့ဟောကုတ္တရဖူပြီးကုတ္တရဖူကဘာလို့ဖြစ်သွားတာပေါ့နော်အနုလောဘညာတာဆိုတော့ဥပ္ပစာတို့ပရိက္ခဏတို့အနုလောဘတို့ဆရာတွေပေါ့နော်။ဟောအဲ့ဖြစ်တာကုတ္တရဖို့ဆိုပြီးတော့အဆိုကြီးပြတ်တဲ့ညာဖြစ်သွားပြီ။အပြီးရင်တော့မဲ့ညာဆိုတဲ့သူဖြစ်သွားတဲ့သူတော့အဲ့လိုမျိုးလို့မဲ့ညာလည်းဟုတ်မဟုတ်ဘူးတကယ်တည်းကတော့မဲ့တော့မဲ့ပဲပေါ့။ဘာမဲ့တော့ဆိုရင်တော့အိဘမဲ့ပဲ။အိဘကုတ္တောပဲ။ဒီအိဗာကုသိုလ်ဖြစ်တဲ့ဟာကိုသူတို့ကမသိတဲ့ခါကျတော့လောကုတ္တရာကုသိုလ်လို့ထင်တာပေါ့လောကုတ္တရာဘက်လို့ထင်ပြီးတော့အဲ့လောကုတ္တရာဘက်လို့ထင်တဲ့ဟာရပါဘာမှမရှိတာကိုပြတာဟုတ်ကွာเนาะဒါပြောလို့ဆိုတော့တရားရှုတဲ့ပုဂ္ဂိုလ်တွေရဲ့ဉာဏ်စရာဉာဏ်ဆယ်ပါးပေါ့เนาะအဲ့ဉာဏ်ဆယ်ပါးကိုမြင်လိုက်တဲ့ခါကျတော့ဟောသူဘာမှမရှိတာဒီကိုရောက်သွားပြီပေါ့เนาะဘာမရှိတာရောက်သွားတဲ့ခါကျတော့ကဲဘာမှမရှိတာကိုပြောစမအောင်ဘယ်လိုကြောင့်ဘာမရှိအောင်ငါမြင်နေဆိုရင်တော့မြင်နေမျက်စိကကြည့်လိုက်လို့မြင်ရတာမဟုတ်လားအခြင်းအလည်းပဲအမြင်ခံလိုက်လို့ဒါမြင်ရတာမဟုတ်လားအဲ့ဒီအခြင်းရဲ့မျက်စိရဲ့ဆိုတဲ့ဟာတွေကရုပ်တွေပဲမဟုတ်လားအဲ့ဒီရုပ်တွေအတည်ပြီးတော့ပေါက်ဆက်လိုက်လို့ဘို့လို့ဒီစိတ်ဆိုတာဖြစ်လာတာဟုတ်လားပေါ့။ဩအဲ့လိုမျိုးလို့ဖြစ်သွားပြီလို့ဆိုတဲ့ခါကျတော့ဒါကိုသွားတည်ပြီးတော့ခုနဉာဏ်စိတ်ကလည်းပဲဖြစ်ပြီးနောက်ပြတ်သွားတာမဟုတ်လားကွာ။ပြတ်သွားတာဆိုတဲ့ခါကျဉာဏ်စိတ်ကလည်းပဲမြင်ပြီးနောက်ဆိုမရှိတော့ဘူး။ဉာဏ်စိတ်မရှိတော့ဘူး။အဲအဲ့လိုဉာဏ်စိတ်မရှိတော့ရင်ပဲနောက်စိတ်ကလည်းပဲထွက်လာတာဆိုတဲ့ခါကျတော့အဲရှိမြင်စိတ်နဲ့နောက်မြင်စိတ်နဲ့ဆက်နေလို့ဖြစ်တဲ့ခါကျတော့ဆက်နေပန်းကုန်တူအဲ့ဒါတစိတ်แท้လို့လူများတော့ထင်နေတာပေါ့နော်ထင်နေရဘို့ဟူမြင်စိတ်မရှိမြင်စိတ်ဖြစ်ပြက်ပြီးသားရင်မြင်စိတ်မရှိတော့ဘူးအဲ့လိုမျိုးလို့ဖြစ်သွားတဲ့ခါကျတော့အဲ့ဒါကိုဒါဒီတရားထုတ်တဲ့သူတွေကအဲ့ဒီရောက်သွားရင်တော့ဖြစ်တာမဲ့ရောက်တာပဲလို့ထင်ပါလေအဲ့လိုဆိုတော့ဒါပဋ္ဌာန်းနေပြောတော့ပဲအရိယာပဲရောက်ဖို့အဲ့ပဋ္ဌာန်းဘယ်လိုပြောလို့ဖြစ်တော့သူမြင်စိတ်ဖြစ်တယ်လို့ဆိုတာတဲ့မြင်စရာအာယုကလည်းပဲကျုံလာတယ်မျက်စိကလည်းပဲစိုက်မိသွားတယ်အဲ့ဒီမျက်စိနဲ့မြင်စရာအာယုနဲ့ကကဆုံသွားတယ်ပေါ့ဆုံသွားတဲ့အခါကျအဲ့ဒီဆုံချက်ကဘာဖြစ်လာလဲလို့ဆိုတော့မြင်စိတ်ဖြစ်လာတာပဲသူတို့ပြောတယ်အမြင်စိတ်ဖြစ်လာတယ်လို့ဆိုတော့ဒီမြင်စိတ်ဟာရှိသလားပေါ့နော်တကယ်လို့မျက်စိမရှိဘဲနဲ့မြင်စိတ်ရှိလို့ရသလား
တို့ဘုံမြင်စရာအာယုံဖြစ်တဲ့အဆင်းမရှိပဲနဲ့ရစိတ်ရှိလို့ရသလားလို့ဆင်းရဲတုံလာလိုက်ပြီဆိုတော့တကယ်မျက်စိနဲ့မြင်စရာအာယုံနဲ့ပေါင်းပြီးလို့သာရစိတ်ဆိုတာဖြစ်တာတကယ်လို့မပေါင်းလို့ရှိရင်မြင်စိတ်ဆိုတာမရှိဘူးအမြင်စိတ်ဆိုတာတကယ်အရှိတရားမဟုတ်ဘူးဘာနဲ့သွားတူလဲဆိုတော့အဲတို့အရာနှစ်ခုပေါင်းလိုက်လို့ဖော်လို့တခါလေအဲတခုဖြစ်လာတယ်ပေါ့ကဲအကိုစောဆိုတဲ့လင်းယောက်ျားနဲ့အမမဘသူတဲ့ဤခိုင်အမဤခိုင်ဆိုတဲ့မယားနဲ့ပေါင်းလိုက်တဲ့အခါမှာလင်မယားဖြစ်တာပေါ့လားကွာတကယ်လို့မှာကိုစောမရှိရင်လည်းလင်မယားမဟုတ်တော့ဘူးပိုက်ခိုင်ရှိရင်လည်းမရှိရင်လည်းလင်မယားမဟုတ်တော့ဘူးကုသိုလ်ဆိုတဲ့သမုဒ္ဓိတရားလေးရယ်ပိုက်ခိုင်ဆိုတဲ့သမုဒ္ဓိတရားလေးရယ်အဲသမုဒ္ဓိတရားလေးကလည်းနည်းနည်းကြာတဲ့အခါကျတော့ရှိတယ်လို့တော့ဖြစ်တာဗောလင်မယားတွေရှိတာဗောဘုလို့လင်မယားရှိတယ်လို့ဟောလို့ဖြစ်တယ်ဟောလားเนาะတကယ်ကတော့အဲတကယ်ရှိတာမဟုတ်ဘူးလို့ပြောပါဗောအဲ့လိုပဲဘာဖြစ်ဖြစ်တခုကိုလှုပ်လိုက်တယ်ဆိုရင်ပေါင်းစုံပြီးတော့လှုပ်ရတာပဲအင်းတစ်ခွက်ချက်ပြီလို့ဆိုလို့ရှိရဲ့အဲ့ဒီဟင်းနဲ့ထည့်ရတဲ့ရေအဲ့ဒီဟင်းနဲ့ထည့်ရတဲ့ဆာအဲ့ဒီဟင်းနဲ့ထည့်ရတဲ့ငပိအဲ့ဒီဟင်းနဲ့ထည့်ရတဲ့စီအဲစီတို့ပေါ့နော်အဲ့ဒီဟင်းနဲ့အဲ့ဒါတွေထည့်ပြီးတော့အဲ့ဒါတွေကိုတခါလဲအဲ့ဒီတိုင်းမဟုတ်ဘဲနဲ့မီးရလည်းပေးရသေးတယ်အဲ့လိုပေးလိုက်ပါတခါတည်းဘဟင်းဖြစ်သွားတာလေဖြစ်ဖြစ်သွားတယ်ဆိုတာဟဲ့တကယ်ရှိတာပေါ့ကူကဲဆိုတာရှိတာပေါ့ကူအဲသာကျေးဇူးမပြုဘူးဆိုရင်ဟင်းဖြစ်ဖို့ကျေးဇူးမပြုဘူးဆိုရင်အဲ့ဒီဟဲ့လည်းလိုတတူခင်းမပြည့်ပါဘူးကျေးဇူးမပြုဘူးလို့ဆိုလို့ရှိရင်လည်းအဲ့ဒီဟဲ့လည်းလိုတတူခင်းဖြီးလည်းမပါဘူးဟင်းရကလည်းဟုတ်ဒီပါတယ်ပါဘူးရေလည်းမပါဘူးအဲ့တကယ်လို့မှမီးကလည်းပဲဟောဒီပတိကိုအပူမပါဘူးလို့ဆိုလို့ရှိရဲ့အဲ့ဒီဟင်းကပဲဖြစ်ဟင်းမဖြစ်တော့ဘူးလေတကယ်တော့အဲ့ဒီဟင်းဖြစ်ဖို့အတွက်ဟင်းတစ်ခွက်ဖြစ်ဖို့အတွက်ဘသူကကျေးဇူးပြုတယ်လဲလို့ဆိုရင်ဆားလည်းကျေးဇူးပြုတယ်သူမပါရင်ဒီဟင်းကလိုတင်ပါပဲစီကလည်းကျေးဇူးပြုတယ်အင်းဘက်တို့ဟင်းသီးတို့ကလည်းကျေးဇူးပြုတယ်အဲ့ဒါရေကလည်းကျေးဇူးပြုတယ်အဲ့ဒီထဲမှာအပူကလည်းမီးကလည်းပဲကျေးဇူးပြုတယ်အဲ့ဂျေဇူးတရားတွေပြုတ်လိုက်တာတွေရဲ့စုဆုံသွားတဲ့ဖြစ်ကတော့ဟင်းတစ်ခွက်လို့ပြောရတာမဟုတ်လားအဲ့တော့အဲ့ဟင်းတစ်ခွက်ဟာဟာဒီဟင်းကဟင်းတစ်ခွက်ဟာဟင်းကောင်းအဲသရှိပဲတို့ဘို့ဟင်းညာအဲ့တော့ဟင်းတော့ဟင်းပဲဟင်းကောင်းလို့ပြောလို့ပြောဟင်းညာလို့ပြောလို့ပြောတကယ်တော့အဲ့ဒီဟင်းကတကယ်အရှိမဟုတ်ဘူးသူအပေါင်းပစ္စည်းပဲအဲ့လိုအပေါင်းပစ္စည်းဖြစ်တဲ့အတွက်တကယ်အပေါင်းပစ္စည်းဟာပေါင်းနေတာတော့ကျေစုပြုတ်နေလို့ဥပါရုမဲဆောက်တဲ့ဒီဆောက်ကြီးပဲတကယ်လို့သာအတိုင်းမရှိလို့ရှိရဲတာယာကျေစုမပြုတ်ဆိုရင်ဒီเจ้าကြီးကရှိနေပါမလားကွာတာယာကျေစုမပြုတ်ရင်လည်းဒီเจ้าကြီးကရှိနေပါမလားကွာအမိုးတွေကလည်းကျေစုမပြုတ်ဆိုရင်ကျေစုပြုတ်နေရင်တော့အကုန်လုံးကတော့ဒီเจ้าတစ်เจ้าဖြစ်ဖို့အတွက်ကျေစုတွေကတော့ခါကျေစုပြုတ်ရတဲ့ပစ္စည်းတွေကတော့အများကြီးပဲတော့ဒီပြလာပြေရလဲကျေစုပြုလို့သူတို့ကမပါဘူးဆိုရင်မိเจ้าကြီးပြက်ပြီနော်တိုင်းနေမပါဘူးတန်းနေမပါဘူးဆိုလဲမိเจ้าကြီးပြက်ပြီတကယ်တော့မိเจ้าကเจ้าဖြစ်တဲ့ရှိတာမဟုတ်ဘူးတကယ်တော့သူတို့စုပြီးတော့ကျေစုပြုနေတာရဲ့အစုပေါ့ကွာအစုပုံလေးကိုเจ้าပြောနေတာမဟုတ်လားအဲတကယ်တော့တိုင်းကเจ้าနဲ့မှာပါသာဝထမ်းလဲရတဲ့အတွက်ဟုတ်တယ်เจ้าဖြစ်သွားပြီလို့လည်းပြောလို့မရဘူးဟုတ်လားညောဒီတားကလည်းเจ้าဖြစ်သွားပြီလို့ပြောလို့မရဘူးတားကလည်းတားမယ်လေနော်ညောဟောအဲ့လိုဆိုတဲ့ခါကျတဲကလည်းเจ้าမဟုတ်ဘူးလို့ဆိုရင်เจ้าဘယ်မတော့ဘို့တားကလည်းเจ้าမဟုတ်ဘူးလို့ဆိုရင်အဲတားကိုဖြုတ်လိုက်ရင်လည်းပဲเจ้าဘယ်မတော့ဘို့အမိုးကလည်းเจ้าမဟုတ်ဘူးလို့ဆိုလို့ရှိရင်အမိုးဟိုအမိုးတက်တက်ကเจ้าမဟုတ်ဘူးဆိုလို့ရှိရင်เจ้าနဲ့ပါအမိုးပါဝင်နေပေမဲ့ကဲเจ้าတည်းကနေပြီးเจ้าမဟုတ်တဲ့အမိုးကိုဖြုတ်လိုက်ပါဆိုရင်เจ้าလည်းအမိုးမရှိဘူးဟုတ်တော့လားနော်
တိုင်လည်းပဲတိုင်ကလည်းပဲကြောက်ဖို့ဘူးတဲ့သူကတခါလေတိုင်မဲပေါ့နော်အဲ့လိုဆိုရင်ကဲကြောက်နေပြီးတော့တိုင်ကိုဖြုတ်လိုက်သူကြောက်မဟုတ်တဲ့အတွက်တန်းလည်းဖြုတ်လိုက်ကြောက်မဟုတ်တဲ့အတွက်သူတို့ဆိုတခုတည်းတခုတည်းအကုန်ဖြုတ်လိုက်လို့ရှိရင်ကြောက်ထွက်ရှာလို့မရတော့ဘူးလားကြောက်မရှိဘူးပေါ့နော်အဲ့လိုပဲငါတို့ပြင်ခဲ့တဲ့အနေထားအရဆိုရင်ငါတို့ဝတ်ထားတဲ့အဝတ်ကိုဆင်းရင်းကြလိုက်တယ်ငါတို့ဝတ်ထားတဲ့အဝတ်ကဘယ်ဟာတို့ဟာပေါ့မထာတို့အဝတ်ပဲပေါ့ပေါ့တို့အဝတ်ဆိုတာအတိုက်ချီပင်လားတိုက်ချီပင်လည်းမဟုတ်ဘူးပေါ့နော်အတိုက်ချီပင်ကအဝတ်မဟုတ်ပဲကွာချီပင်ချီပင်ပဲနော်တလူဆိုရင်အဖောက်ချီပင်ဟာအဖောက်ချီပင်ရောအတိုက်ချီပင်ရောမပါဘူးလို့ဆိုလို့ရှိရင်အဝတ်ဆိုတာရှိသေးလားကွာရှိ။ဟောမရှိဘူးဆိုတော့အဝတ်ကမရှိပါလား။အဝတ်ဆိုတာတကယ်ရှိတာမဟုတ်ပါဘူး။အတိုက်ချီပင်ကလည်းအဝတ်မဟုတ်ဘူး။အဖောက်ချီပင်ကလည်းအဝတ်မဟုတ်ဘူးဆိုတော့ဒီအဝတ်ဖြစ်ဖို့အတွက်အတိုက်ချီပင်ကလည်းကျေစုပြုတာ။ဝင်ရောက်ပြီးတော့ထမ်းဆောင်တာပေါ့ကွာနော်။အဖောက်ချီပင်ကလည်းကျေစုပြုတယ်ဆိုကျေစုပြုတယ်ဆိုတော့ပြစ်စရာပဲကွာနော်။ပစ္စည်းရောဥပကာကောယေရှုပြုတတ်သည်လို့နဲ့ပေးရတာပေါ့နော်ပစ္စည်းဆိုတာယေရှုပြုတာပဲအဖောက်ချီပဲယေရှုပြုတယ်တခါအတိုင်းချီပဲလည်းယေရှုပြုတယ်အဲ့ယေရှုပြုတာနှစ်ခုစုဆောင်လိုက်တဲ့အခါအဝတ်ဖြစ်လာတာပေါ့လားအဲ့ဒီအတိုင်းချီပဲရောအဖောက်ချီပဲရောမပါပဲနဲ့ကတော့အဝတ်မဖြစ်ဘူးကနော်အတိုင်းချီပဲကလည်းအဝတ်မဟုတ်ဘူးအဖောက်ချီပင်ကလည်းဝတ်မဟုတ်ဘူးလို့ဆိုနေပါတော့အဝတ်ဆိုတာကတကယ်မရှိနေဘူးဟုတ်လားကွာရှင်ဟောမရှိနေဘူးဆိုရင်ဒီဝတ်ကိုကတော့နေပြီးတော့မုန်းနေတယ်လို့ဒီဝတ်ကိုမက်နေတယ်လို့ဆိုတာလုဖို့ရအကြောင်းရှိပါမလားရှင်ဟောဒီဝတ်ကိုအဝတ်မအဝတ်မရှိဘူးမှန်သိရင်ဝတ်ကိုမုန်းလို့လည်းမရဘူးဝတ်ကိုမက်လို့လည်းမရဘူးရှိပါမရှိတဲ့ဟာကြီးပဲတော့အဲလိုမျိုးလိုဖြစ်တဲ့ခါကျဟာငြိမ့်နေဘူးလားဗုဒ္ဓလည်းမဖြစ်ဘူးမေတ္တာလည်းမဖြစ်ဘူးဆိုရင်မငြိမ့်ဘူးလားငြိမ့်နေအဲ့ငြိမ့်တာကိုနိဗ္ဗာန်လို့မပြောရဘူးလားပြောရတယ်ဟောအဲ့လိုငြိမ့်အဲ့ဒီနိဗ္ဗာန်ကိုပြချင်တယ်ခွဲရုပ်ဒိဋ္ဌန်နေနဲ့လေပထမရုပ်ဒိဋ္ဌန်နေနဲ့တခါတည်းအဲလှုပ်ထားတဲ့အရှိတွေကိုအရှိမဟုတ်ဘူးလို့ဆိုတာမျိုးသူပြချင်တယ်အဲ့လိုပြခြင်းလို့လို့ပဋ္ဌာန်းလှုပ်လိုက်တာပဋ္ဌာန်းကျမ်းလှုပ်လိုက်တာလှုပ်တော့ဟိတုပစ္စည်းနဲ့ကျေစုပြုတယ်အာရမဏပစ္စည်းနဲ့ကျေစုပြုတယ်အဓိဝတိပစ္စည်းနဲ့ကျေစုပြုတယ်သူကျေစုပြုတာတွေရှင်းလျှောက်ပြောတာလေကွာကျေစုပြုတာတွေရှင်းလျှောက်ပြောတဲ့ခါကျသူ့ရဲ့ပရမတ်ကိုမကြည်ပွင့်ရင်တော့လည်းပဲဘယ်ကျေစုပြုတာကိုအကုန်လုံးနှလုံးသွင်းနိုင်ပါမလဲပေါ့တော့တကယ်လို့မှခုနအာရမဏပစ္စည်းကကျေစုပြုလိုက်တယ်ကွာပဲအာရဗတပစ္စည်းတွေဆိုတော့ကိုအာယုပစ္စည်းတွေအနေပြီးတော့အဲ့ယေရှုပြလိုက်တာကိုဖန်မိပြီးတော့ဟောမြင်စိတ်ဆိုတာဖြစ်တယ်အတန်ဆိုတဲ့အာယုကနေပြီးတော့ယေရှုပြလိုက်တဲ့အတွက်ကြားစိတ်ဆိုတာဖြစ်တယ်ဟုတ်တယ်လားနော်အဲ့လိုအနတ်နေတို့အရသာအရသာတွေတို့အတွေ့အထိတွေတို့ဆိုတဲ့အာယုနေရာလည်းပဲအနတ်လည်းအနတ်အာယုအရသာလည်းအရသာအာယုအတွေ့အထိလည်းပဲအတွေ့အထိအာယုအဲ့ဒီအာယုန်တွေကနေပြီးတော့လူကိုနှာခေါင်းလာပြီးတော့ယေရှုပြုတ်လိုက်လို့ရှိရဲ့ဘယ်သူကနေပြီးတော့အနံလေးကမွေးလိုက်တာနံလိုက်တာနဲ့ဟောသူဖြစ်တော်တာပေါ့လားအဲရသာလဲရှာကိုလာပြီးတော့ပေါင်းထုံလိုက်ယေရှုပြုတ်လိုက်လို့ရှိရဲ့သူကနေပြီးတော့ရှာနဲ့ရသာနဲ့ယေရှုပြုတ်လိုက်တော့အာကောင်းလိုက်တာဟာဆိုးလိုက်တာနဲ့ဟောတခုတော့ဖြစ်သွားတာပေါ့လားကွာစိတ်ကတော့ဖြစ်သွားတာအတွေ့အထိလဲဒီလိုပဲအမလေးဒါကြီးကတော့ကြမ်းလိုက်တာဟာဒါလေးကတော့နုလိုက်တာဟာနဲ့ပေါ့အဲအဲ့လိုမျိုးလို့ဖြစ်နုတယ်ဆိုတဲ့ဟာလဲစိတ်ဓာတ်အတိပဲကြမ်းတယ်ဆိုတာလဲစိတ်ဓာတ်အတိပဲမွေးတယ်လို့ဒန်တယ်လို့ဆိုတဲ့ဟာလဲချိုးတယ်လို့ခါတယ်လို့ဆိုတာလဲစိတ်ဓာတ်အတိတွေပဲပေါ့နော်အဲ့စိတ်ဓာတ်တွေကတကယ်ရှိတာတွေမဟုတ်ဘူးလို့ပြောတာလေတကယ်မရှိဘူးဆိုရင်တော့ဘယ်လိုကြောက်ဒီမွေးတယ်လို့ဒန်တယ်လို့ကျိုးတယ်လို့ခါတယ်လို့ကြမ်းတယ်လို့နှုတ်တယ်လို့အတိတာဒုံလို့မေးလို့ရှိရဲ့သူ့ရဲ့ယေရှုပြုလို့သူဟာယေရှုမပြုရဲ့ဒီကြမ်းတာလည်းပဲမသိဘူးဒီအတွေ့အထိအာယုကပေါ့နော်ဖုတ်ထပ်ပါအာယုလို့ခေါ်တာပေါ့ကွာ
အဲ့ဒီအတွေ့အထိအာရုံကလူသာကျေလို့မပြုဆိုဒါကြမ်းမှလည်းမသိဘူး။တရားနုမှလည်းမသိဘူး။အဲ့ဒါလိုပဲအရာသာရှိတဲ့အရာတစ်ခုခုအာရုံကလူပဇတ်သေးကိုရောက်ပြီးတခါကအရာသာခံလိုက်တာအရာသာပေါင်းထုတ်လိုက်တာပဲပေါ့ကျေလို့ပြုတာပဲပေါ့ကနော်။သူကနေလာပြီးရှာကိုကျေလို့ပြုလိုက်တဲ့ခါကျရှာနဲ့သူနဲ့ပေါင်းလိုက်ရတာ။ပေါင်းလိုက်ရတော့ပဲသူကနေပြီးတော့တော်ရဖြစ်သွားပြီပေါ့ကျေလို့ပြုတာဆိုတဲ့ခါကျတော့เออยาอ่ะเออฉูไล่ตากว่าค้าไล่ตากว่าเนี่ยพอสุดแล้วเออตัวเนี่ยยาขันเนี่ยสိတ်พอกว่าอ๋อไอ้นี่สိတ်อ่ะตะเกยชื่อดาบ่ถูกป่ะอ๋อไอ้หลุเบียวหลุสุรดากว่าไอ้တော့สุรดาတော့เบนันเตยาผิดๆถูกเนาะเบยุทธเตยาผิดๆเบนันเตยาผิดๆตัวเจ้าเนี่ยถูกผิดตาตัวเจ้าไม่ชื่อไม่ผิดพูป่ะเนาะသူเจ้าမရှိမဖြစ်ဘူးသူเจ้าဆိုတာသူကျေးဇူးပြုတာပြုကြတဲ့ဟာတွေဟုတ်ဥပမာဖြော်ရည်တစ်ခွက်ဖြော်မယ်ဆိုရင်တပည့်ရည်ဖြော်မယ်ဆိုရင်အဲတရားမပါဘဲနဲ့ကတော့မဖြစ်ဘူးကွာတပည့်ရည်မပါဘဲနဲ့လည်းမဖြစ်ဘူးကွာဒီရည်ထဲမှာတပည့်ရည်ဒီရည်အရင်ချင်းတရားတွေလည်းချင်းစားတွေလည်းချင်းမဲစားရည်တရားရည်တပည့်ရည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 ်အဲ့ဒါမွေလိုက်နှောက်လိုက်လို့တခုတည်းဖြစ်သွားပြီလို့ဆိုတဲ့အခါကျစားလည်းမရှိတော့ဘူး။တကြားလည်းမရှိတော့ဘူး။တာမယာကြီးလည်းတတ်တတ်မရှိတော့ဘူး။အဲရေတဲ့ပေါ်လိုက်တဲ့အခါကျရေတက်တက်ကလည်းမရှိတော့ဘူး။ရေကလည်းပဲဖြော်ရည်ဖြစ်သွားပြီ။ရေဖြစ်နေမရှိတော့ဘူး။အဲရေလည်းကန်ကြွကြွကလေး၊ချိုးပြေပြေကလေး၊ချင်းဆုပ်ဆုပ်ကလေး။ဟောတွားနေပြီးတော့ချင်းဆုပ်ဆုပ်ရဲ့ကန်ကြွကြွရဲ့ချိုးပြေပြေရဲ့အဲ့တခုပေါ်လိုက်တဲ့ခါကျဖြော်ရည်ဖြစ်သွားတာပေါ့လားအဲ့ဖြော်ရည်တကယ်ရှိနေမှာမဟုတ်ဘူးသူတို့ကျေးဇူးလာပြုကြလို့ဟုတ်တော့ရေရယ်တမယာရေရယ်သားရယ်တကြားရယ်လာပြီးစုဆုံပြီးတော့ကျေးဇူးပြုကြလို့ဘုလို့သူတို့ဖြော်ရည်ဖြစ်သွားတာပေါ့လားအဲ့ဒါသားလည်းမရှိတော့ဘူးတကြားလည်းမရှိတော့ဘူးတမယာရေလည်းမရှိတော့ဘူးရေလည်းမရှိတော့ဘူးဖြော်ရည်ပဲရှိတော့တယ်ဘာလို့ဖြစ်သွားတာပေါ့နော်အဲ့တော့ရုပ်တွေလည်းပြတ်တယ်အဲ့လိုပြတ်တယ်လို့မျိုးလို့သူ့ရဲ့ရေရဲ့ရသားတို့ဘာလို့ထရိုင်လဲအကုန်ပြတ်တယ်ဆိုတဲ့ခါကျတော့ဟောရုပ်တွေလည်းပြတ်နာနေလည်းပြတ်တကယ်မစုမိလို့ကျေးဇူးမပြုလို့ရှင်ကတော့ဖြစ်ကုန်ဖြစ်ဘူးပေါ့နော်စုမိလို့ကျေးဇူးပြုလို့သာဟောဖြစ်တာလို့ဆိုတဲ့ခါကျတော့အဲကျေးဇူးပြုတယ်ဆိုတာကတော့အကြောင်းတင်မှကျေးဇူးကလည်းပြုတာပဲပေါ့အဲ့လိုမျိုးလိုဖြစ်တကယ်ရှိတာမဟုတ်ဘူးပေါ့သူ့ပုံပြီးနေတော့လေကိုကနေပြီးတော့ဖြစ်တယ်လို့သာထင်သွားတာတကယ်တည်းကတော့ဖြစ်တာမဟုတ်ဘူးပေါ့ကျေးဇူးပြုတော့ဖြစ်အောင်ပေါက်သွားလို့ဘုလို့သာအဲ့လိုဖြစ်သွားတာလို့အဲ့လိုစင်တော့ယုံလည်းမရှိနာလည်းမရှိလို့ကသူ့စိတ်ထဲမှာအသည့်ဖြစ်သွားပြီအဲ့ဒီအသည့်ဖြစ်ပြီဆိုရင်တော့အဲ့ဒါကိုများများပွားလိုက်တဲ့အခါကျဘာမှမရှိတာကြီးကိုတေချာမြင်သွားရပဲသူကအဲ့ဘာမှမရှိတာမြင်တာဘာဖြစ်တာလို့ဆိုရင်တော့ဒါအာယူပါဖြစ်တာပဲဟုတ်နော်ဘာမှမရှိဘူးအာဃာတပဲကွာတော့ဥပမာတို့ကိုယ့်အကြီးကိုကိုကနေပြီးတော့အဲ့ဒီလိုမျိုးလို့ရှုရင်အဲ့အိမ်ညက်လေတကယ်ရှိတာမဟုတ်ပါလားလို့ဟောဖြစ်သွားမယ်ပေါ့လားကိုဝတ်နေတဲ့တခါအင်းကြီးလေးလုံကြီးလေးကိုလည်းပဲကိုကနေပြီးတော့အဲ့ဒီလိုပဲကျေစုပြူတာတွေကိုရှုလို့ရှင်လုံကြီးလည်းမရှိဘူးအင်းကြီးလည်းမရှိတော့ဖြစ်မှာပဲခေါ်လာကွာအဲလုံကြီးလည်းမရှိအင်းကြီးလည်းမရှိတော့ဆိုရင်လုံကြီးမက်တယ်ဆိုတာလည်းမရှိဘူးကွာဒီလုံကြီးရဲ့အစီကြီးတော့မုန်းတယ်လို့မရှိတော့ပေါ့နော်အင်းကြီးလည်းမရှိတော့ဆိုရင်အဲမက်တာလည်းမရှိဘူးမုန်းတာလည်းမရှိဘူးဆိုရင်တော့ဒါဘာဖြစ်လို့လဲဆိုရင်တော့မက်ရကောင်မက်စရာမှမရှိတာယူကွာမက်စရာမရှိလို့ဘုံလို့မက်တာမုန်းစရာမရှိလို့ဘုံလို့မမုန်းတာကြောက်စရာမရှိလို့ဘို့လို့မကြောက်တာမမောစရာမရှိလို့ဘို့လို့မမဲမောတာဆိုတဲ့ကြတော့ဒါဘာလို့တော့အာယူပါရဲ့မကြောက်ဘုံမမဲမောဘုံမမောဘုံမချစ်ဘုံပဲกว่าဒါအာယူပါအမြင်ရှိတဲ့သူကမချစ်ချင်တော့ဘူးတို့လည်းဖြစ်ခဲ့တယ်ဗျာဒီအာယူပါအမြင်ပေါ့နော်အဖြစ်တဲ့ကြတို့လည်းဟာဒါသိကောင်းတာပဲกว่าငါတရားရတာနဲ့တူတယ်လို့ကိုယ်စိတ်ထဲဖြစ်တာပဲဗျာနော်ငါတရားရတာနဲ့တူတယ်လို့ဆိုတော့မင်းတရားရတယ်လို့ပြောအောင်မင်းကဘာတရားရှုလို့လဲဘာတရားကိုအားထုတ်လို့လဲလို့
ကိုယ့်ကိုယ်ကိုပြန်ပြီးဟာငါဘာမှအာမထုတ်ဘူးငါဘာမှအာမထုတ်ဖဲနဲ့ဘယ်လိုလုပ်ပြီးငါဒီတရားရတာလဲပေါ့အဲအဲ့ခါကျတော့ဒါတော့တရားရတာမဟုတ်တော့ပါဘူးလို့ကိုယ့်ကိုယ်သောနာတာပဲပေါ့ပြန်ပြီးသောနာတွေပဲသောနာပြီမယ်လို့လည်းပဲကိုယ်ကအဲ့ဒီအရှိတွေကိုဖျက်လိုက်လို့ဖျက်တာမရှိတာပေါ်မှာမှီပြီးကြလာကြောက်လို့လည်းမရဘူးကြောက်ချင်လည်းမရှိတာကြီးမဲ့လို့လည်းမရဘူးမဲ့ဆရာမရှိတာဆိုရင်ခါကြတော့ဟိုမရှိတော့မမဲ့တော့ဘူးဆိုရင်ရှိတဲ့နဲ့မမဲ့တာကမှဟုတ်ရမရှိတာမရှိလို့မမဲ့တာကဟုတ်မဟုတ်ဘူးရှိတဲ့နဲ့မကြောက်တာကမှဟုတ်ရမရှိအဲမရှိလို့မကြောက်တာကဟုတ်မဟုတ်ဘူးလို့ဆိုတော့ဆိုလိုတာပေါ့နော်မခွဲတာဘူးဒါလည်းမခွဲတာဘူးเออถ้าซื้อเนาะง่าเนี่ยดีโหลเบียวโหลเมียนดาวมาไม่ปีละกันล่ะมันแม่ตัดดอราเนี่ยไม่จောက်ตัดดอราก็รอดาเตียหนีมาบาบาเปิ้ลโซอีชั่นหนีดาเว้ยพ่ออีชั่นหนีเลยสว่าจောက်เสียแล้วไม่จောက်ดอกสุดแล้วเนี่ยอีชั่นหนีไปบ่เนาะแม่เสียแล้วไม่แม่ตัดดอกอูรู้สว่าฮ้ออีชั่นหนีไปบ่ดาต้อเรมาหนีเยเนဒါတို့ဖျားလက်တကဘုန်းကြီးတွေလဲဒီလိုနေပါပါပေါ့အဲ့လိုဆိုတော့ဖျားလက်တကဘုန်းကြီးတွေကတရားရလို့အဲ့လိုနေတာလို့ငါဘာတရားရလို့လဲတရားရတယ်လို့ကိုကိုကိုပြောကျင်တယ်ဆိုရဲတရားရတယ်ဆိုတာတရားအထုတ်လို့တရားရပါငါဘာတရားအထုတ်လို့လဲပေါ့ဟုတ်တော့ငါဘောဘာမှအထုတ်တာမှမရှိပဲအဲ့လိုတည်ရဲ့ခါကြတော့အေးတက်တော့တက်ကတရားရတာမဟုတ်ဘူးနေပါတရားရတာမဟုတ်ဘူးနေပါလို့လည်းနတ်စိတ်တွေဖြစ်တယ်တရားရတာလို့လည်းနတ်စိတ်တွေဖြစ်တယ်ဟောနှစ်ခွဖြစ်နေပြီအဲ့ဒါဆိုရင်တော့ဒီနှစ်ခွကတော့ရှင်းမှကြိုက်ပါဟိလို့ပြဘူးထင်တယ်ရတယ်ထင်တယ်နဲ့လုံနေလို့ဟန်ဝဟာဆိုတော့ငါဘောမပြေကိုရှောက်ပြီးတော့သွားတော့တာရန်ကုန်တယောက်မန္တလေးရောကိုလိုဘောတော့တခါတည်းလို့လျှောက်သွားပြီးတော့တရားရိပ်တာရဲ့ခေါင်းဖြစ်တဲ့ရိပ်တာတွေကိုအဲဝင်းဝေးပြီးကြလားအဲ့ဒီခေါင်းဖြစ်တဲ့ပုဂ္ဂိုလ်ချစ်ကချစ်ကပြီးကြလားပြီးတော့ဒီလာတာကတော့တရားထုတ်ခြင်းလို့လာတာမဟုတ်ပါဘူးခင်ဗျာပေါ့အဲဘာလို့လာတော့ဆိုတော့အရှင်ဘုရားတို့တရားထုတ်လို့ရနေတယ်လို့ဆိုတော့တရားရတဲ့ပုဂ္ဂိုလ်ပြီးတော့နားထောင်ခြင်းလို့လာတာပါခင်ဗျာပေါ့ဘယ်ရတရားကတို့ကတရားပြတဲ့ရိတ်တာပဲအဲ့လိုကတို့တရားရတာပြောတဲ့ရိတ်တာမဟုတ်ဘူးတဲ့ပြောတာပေါ့ပြောပြီးပဲလို့လဲရှင်ပြားလို့လူစေတော့အားပဲထုတ်ပြီးတော့မရဘူးလားပေါ့အဲ့ဘယ်ဟုတ်မလဲတို့ရတော့ရတာပေါ့လူစေတော့လည်းပဲရတာလေးကိုတော့ဖြစ်ပြီးတော့ဘယ်လိုရတာလဲလို့ဆိုတာနားကြားချင်ပါတယ်ပေါ့ကြားတော့လဲတို့လည်းပြောရတော့တာဗျာတို့တရားရတာကိုလေသူတို့တရားရတာပြောတဲ့ခါကျဟောဘာမရှိတာကြီးရောက်တာပဲသူတို့ဒီရိတ်တာတွေကရိတ်တာရဲ့ခေါင်းဖြစ်တဲ့ခေါင်းစရာတော့ဘာစီရိတ်တာတွေလည်းအများကြီးရှိတယ်လို့ဘာစီပေါ့ဒါခေါင်းပဲအဲ့လိုပဲဒါကျောင်းတင်ဘောရိတ်တာတွေကလည်းအများကြီးရှိတယ်ပဲဟောဒီခါကျောင်းဆရာကျောင်းတင်ဘောကတော့ခေါင်းပဲအဲ့အဲ့လိုပေါ့နော်ခေါင်းကြတဲ့လူတွေဒီသွားသွားပြီးမေးတဲ့ခါမှာအဲ့တို့တရားရတာကြီးအဲ့ဟာငားရတယ်ထူအောင်ပါလို့တကယ်ကျတူလဲမတူဘူးထူလဲမထူဘူးလို့အေးဒါလေးဆိုတော့ဒါကတော့တရားမဖြစ်နိုင်ဘူးကွာလို့အဲ့လိုဖြစ်သွားတယ်ဗျာအဲ့ဖြစ်သွားတဲ့အခါကျပါဟောဒါကြီးကတကယ်ကျတော့တရားမဟုတ်ရဘာလဲပေါ့ဘာလဲဆိုတော့တို့ဘာလဲဘာဖြစ်တာလဲဆိုဘာဖြစ်တာလို့လည်းမသိဘူးကိုလည်းဘာဖြစ်တာလဲဆိုကိုလည်းဘာဖြစ်တာလို့မသိဘူးဗျအဲ့အမားတော့ငါအဲ့လိုစစ်ပိုင်ခွင့်နေရှိခဲ့ရတာငါအဲ့လိုစစ်ခွင့်ရခဲ့တာဟာငါအတွက်တော့ခွင့်လားပဲကွာအဲ့လိုစစ်တဲ့အခါကျတော့ကဲလို့မင်းရတာဟာဘာရတာလို့ဆိုတာကြီးကိုတော့မင်းသိပါကို깟ပါပေါ့မင်းရတဲ့ဟာကိုရောက်ရှာပေါ်ပြီးတကလားစိတ်စိတ်ဖြာတာကြည်တမ်းလို့ဆိုတဲ့အခါကျတော့เออกูแล้วเว้ยตะคาเร่สိတ်ဖြာကြည့်လိုက်တဲ့ခါကျငါဘာမှမရှိတာကိုတည်တာပဲ
ဘာမှမရှိတာကိုမင်းတီးလို့ရမှာလားဟာလို့တီးတယ်ဆိုတာအာယုရှိနေမှတီးလို့ရတာပဲပေါ့အာယုမရှိဘဲနဲ့မင်းကတီးလို့ရမှာလားပေါ့ဟာအာယုမရှိဘဲနဲ့လည်းတီးလို့ရတာပဲလို့အာယုမရှိဘဲနဲ့တီးလို့ရတယ်ဆိုလို့ရှိရဲ့ဘယ်တိရဲဆိုတာအာယုကနေပြီးယေရှုပြုမှအာယုကနေပါဝင်ပြီးထမ်းဆောင်လိုက်ပါဒီတိရဲဆိုတာဖြစ်လာတာလို့အာယုသာမရှိဘူးဆိုရင်တိရဲဆိုတဲ့စိတ်ကတော့ရှိလို့မရဘူးဗျပေါ့ဒါဆင်းရဲတုံနေဖြစ်လာပြီအကြောအာယုကနေရှိမှမဲ့တိရဲဆိုတဲ့စိတ်ကဖြစ်မှာဆိုငါတိရဲစိတ်ကတော့တကယ်ဖြစ်တာပဲဒါပြန်အာယုကရှိလာဆိုရှိဘူးအဲအာယုရှိလို့ကိုက်ဘူးလို့မသိတယ်ဆိုတာရတာဖြစ်နေပါတော့အာယုကတော့ရှိရပါပဲလို့ကဲဒါလို့ဆိုရင်တော့ဖြင့်သိတယ်ဆိုတဲ့စိတ်ဖြစ်ဖို့ရတဲ့အဲ့ဒီဟာဘာတော့လို့ဆိုတော့ဩအာကာသအာယုဘောလို့အာကာသအာယုဘောဟုတ်တယ်လို့ပဲဘောဘာမှမရှိတာလို့ပဲသိတာလေအာကာသဆိုတာဘာမှမရှိတာလို့သိရတယ်ပြီးတော့အေးဘာမှမရှိတာကိုသိတယ်ကြာဩအာကာသအာယုပဲဩအာကတာအယုဆိုတဲ့ခါကျအာကတာနိစ္စယရဏစိတ်တန်နဲ့ဆိုတော့အာကတာကိုအယုပြုပြီးတော့စိတ်ဖြစ်တာဩဒါအာကတာနိစ္စယရဏစိတ်ပဲဒါဆိုရင်တော့လောကုတ္တရာတရားကမဟုတ်ပါလားပေါ့လောကုတ္တရာတရားမဟုတ်ရင်ဘာတရားလို့ဆိုရင်တော့လောကီတရားအယုပတရားပဲဟောအဲ့လိုတိသွားအယုပတရားကိုငါတိသွားတာကဒီနေ့ပဋ္ဌာန်းနေလဲတိသွားတယ်ဒီနေ့ရိတ်တာနေပြီးတော့အာထုတ်တဲ့ဟာတွေလည်းပဲသူတို့အာယူပါတွေအာထုတ်နေကြတာလို့ဆိုတာတည်သွားတယ်။ဟောအဲ့ဒါဖြစ်တာပဲကွာ။မလီဒါလည်းတော်တော်ကိုချို့ဖဲ့ပြီးတော့ကိုဖြည့်ညင်ရတာဗျာမေတ္တာ။အဲ့လိုဖြည့်ညင်လိုက်တဲ့အခါကျတော့ဘယ်အာယုမရှိဘဲနဲ့တည်တဲ့စိတ်ဖြစ်တယ်လို့ဆိုတာကြစိတ်စိတ်တိုင်းတိုင်းကလေးဖြစ်နေတာလို့ဒီလိုတည်တာဗျာ။ကျော်သူဘောဆိုအဲ့တည်းပြောတာတော့စိတ်စိတ်တိုင်းတိုင်းထားတယ်ပေါ့နော်။သူတရားပေးတာသူရှင်။အော်ဘယ်ဘာစီရောဘာလို့ကြတော့လဲပဲ။ခုနကလိုပဲတခါတည်းပေဖောင်းနေရှုလို့မရတော့ဘူးခင်ဗျာ။ဘာမှကိုမရှိဘူးဒီလိုဖြစ်မြင်နေတာပဲနဲ့။အဲသူတို့တရားအထုတ်ပြီးနောက်တရားစစ်ဆေးခံတဲ့ဟာရှိတယ်လေ။တရားစစ်ဆေးခံတဲ့အခါစစ်ဆေးခံရတဲ့သူကဘာမှမရှိဘူးလို့ပြောပြီးလို့ဆိုရင်ကဲသလိုဆိုမင်းရထား။သူတို့ပြောပြီးတော့အဲမင်းရတာညာစေတာနာရောဆိုတော့ဆရာတော်ကြီးရည်စီကိုမတရားကိုညာစေတရားလို့မတရားစီရောက်ဖို့လမ်းကိုညာစေလမ်းလို့လူပြောဆိုအဲ့ညာစေတရားပဲနာပြီးရသူစေတော့မနေခြင်းလဲသွားတော့အထုတ်နေခြင်းလဲအထုတ်တရားရပြီတရားတော့ရနေပြီအဲ့လိုပြောလိုက်တာပဲဒါရနေပြီသူကဘာရရောအာယုဘရတာပဲအာယုဘရမှမတည်ဘူးသူတို့ဒါသူတို့ဘာမှလည်းမဆင်ခြင်နိုင်ဘူးတော့เออพูดเดียวแท้เว้ยเอ้าเราก็ဖြစ်ชี้จินได้ดาลูกပြောอะไรเว้ยครับพ่ออ้าทุฏฐาบ่ไม่ถูกดาโหอ้าทุฏฐาคือต้องการอ้าทุฏฐุยะบีลูกปัดมาครับเนาะกูอ่ะเตียยะผู้ด้วยอ้าทุฏฐากูไม่ถูกครับตัวอ่ะตัวกูกูสิมาผิดท้อနေได้หาดิโหไอ้ลูกตะเส้นตะเส้นตีหาดิไอ้อติฤโคว้เสิกคว้เสียนี่มาหาปะทะดาပြောดาเว้ยฮะลูกถ้าตัวอ่ะอายุชีมาဒီတော့အဖြစ်တယ်လို့ဆိုရခါကြဟောအာယုရှိပါတည်းစိတ်ကနာဖြစ်တယ်လို့ဆိုရခါကြတော့အာယုကယုတ်အဖြစ်တဲ့ဟာနာဆိုရခါကြဟောသူတို့တစ်ခုပေါင်းရနေပြီးတော့ဖြစ်တာဟုတ်လို့ပေါင်းတယ်ဆိုတာပစ္စယောပစ္စယောဆိုတာယေစုပြုတယ်ယေစုပြုတယ်လို့ဥပါဒုမဲ့ကဲပေါင်းစွာနေပြီးတော့မိမိဘကငါမင်းကိုယူပဲကွာလို့ဆိုပြီးတော့ဟောလှုပ်လိုက်တာဟောမိမကလည်းကဲပါလို့ဆိုရင်တော့ကျင်လေကျမကိုယူပါလို့ဆိုပြောလို့ဖြစ်သွားတယ်ပေါင်းလိုက်တာမဟုတ်လားသူတို့ပေါင်းလိုက်လို့ဒါလင်မယားဖြစ်တာနော်အာမင်းကနေပြီးတော့မင်းကိုယူပဲကွာလို့ကျေးဇူးမပြုရင်ဟုတ်တော့လားနော်မင်းတို့လင်မယားမဖြစ်ဘူးကွာနော်အဲမိမိမလည်းမင်းကိုအာရှင်းကိုလည်းကျမကလင်ယောက်ျားဖြစ်နေပဲယူပါမယ်လို့ပြောမှနှစ်ယောက်ပေါင်းလိုက်တာဖြစ်သွားတာဟုတ်ကွာနော်နှစ်ယောက်ပေါင်းလိုက်တာမဖြစ်ရင်လင်မယားလည်းမဖြစ်ဘူးကွာအခုတော့တရားပေါင်းလိုက်တဲ့အခါကျမှဟောလင်မယားဆိုပြီးတော့ဖြစ်သွားတာပေါ့လားနော်အဲ့လိုပဲပေါင်းလိုက်မှဖြစ်တာလေးကြီးတယ်ပဲကွာຢာတွေကလေပဋ္ဌာအဲ့ဒါကိုအကုန်အစုံပြောတာအဲပဋ္ဌာပြောတာတွေကဘ
ဘာကျေလူပြူတာဘာကျေလူပြူတာဆိုတာတွေကတော့ဒါတွေကတော့တော်တော်ချက်ပြီးဒါတွေးရပါပေါ့ကွာဒါဟိတုတွေလို့အာရဗနာတွေလို့အဓိပတိတွေလို့ဆိုတာအဓိပတိတိပါလေအဓိပတိတွေကကျေလူပြူပေါ့လေတိပါပေါ့လားအတန္တရတွေလို့သမဏတရတွေလို့ဟောကွာတော့အကုန်လုံးခါတဲ့ဘက်ကတွေလို့ကာမတွေလို့ဣန္ဒြိယတွေလို့အကုန်လုံးကအဲ့ဘက်ကလည်းတိပါကာမလည်းတိပါဣန္ဒြိယလည်းတိပါသူတို့ကျေလူပြုဖို့နေရတိမှာမဟုတ်လားကွာခုနကတော့အာယုံတော့ဒီဝိသားမို့လို့အာရမဏပိတိဆိုတိတာပေါ့နော်ကဲဒါပဲဒါအာရမဏပိတိဟောတယ်ကားနေပြီးတော့ပထမကိုရှင်းပြပါနော်ဒါပဲကွာအဲ့တော့အကုန်လုံးကတော့အာရမဏလိုပဲဒါပေါင်းစပ်တာတွေကြီးပဲကွာနော်အဲအကြောင်းမို့လို့ပထမကဘာပြောတာလဲဆိုတော့ပထမကတရားထုတ်တဲ့တရားကိုသူတည်ခွဲပြတာပဲကွာနော်ကျုပ်ခွဲပြတဲ့ခါကျအဲပထမ်အဲတရားထုတ်တဲ့သူတွေတရားရကြတယ်ဆိုတာဘာမှရှိတာဒီရောက်သွားပြီဆိုရင်ဟောပထမ်ကိုတွားနေလှုပ်လိုက်တဲ့ခါကျပထမ်ကျုပ်ခွဲပြောင်းလဲဘာမှရှိတာဒီရောက်တာပဲမဟုတ်လားကဲဘာမှမရှိတာဒီရောက်ပြီလို့ဆိုရင်ဘာမှရှိတဲ့အတိဟာအယူပါအတိပဲကွာအဲ့ဒါကိုသူကနိဗ္ဗာန်အတိလို့ထင်နေတာညာအဲနိဗ္ဗာန်အတိလို့ထင်တာနိဗ္ဗာန်ကအဲ့ဒါလားဆိုဟုတ်ဘူးနိဗ္ဗာန်ကတော့ဘုရားကနေပြီးတော့ဝတ်သုံးပါးဟောထားတယ်။အဲဝတ်သုံးပါးဟောထားတယ်ဆိုကိလေသာရောကာမရောဥပါဒါရောပေါ့။အဲကံကိုလှုပ်ချင်တဲ့စိတ်ဓာတ်တွေဓာတ်ထလာတယ်။ဥပါဒုဝေဝနုဆိုရယ်အရက်တွေတောက်ချင်တာတွေထလာပါပေါ့နော်။ကဲထလာတယ်ဆိုဘုလို့ထလာတော့။ကဘာဖြစ်လို့ပြန်ထလာပါလိမ့်မလား။ဒီလိုဆိုရင်ငါဝိဘက်ရှိလို့ပေါ့လို့ဆိုမပြောနိုင်ဝိဘက်ဆိုတာငါအရင်တော့တောက်ဖူးထားလို့ဟိုလို့တောက်တုံးကတခါတည်းအရဲ့ရဲ့တတ္တိယကိန်းညာပေါ့လားပြန်ပါဗျာအရဲ့တတ္တိယဖြစ်ထွန်းလာတော့ပြန်ပါဗျာအရဲ့တွေကိုအဲတခါတည်းအရဲ့ပလင်းနဲ့ရည်တွေထည့်ပြီးတော့တောက်ကြည့်တော့ပါလားဘာမှတခါတည်းတတ္တိမထအောင်တော့မထအောင်အဲ့ရေပလင်းတဲ့ဟိုတခါလဲရေတွေတုံပြီးတော့အရက်တွေထည့်ပြီးတော့ကတောက်လိုက်သမှာလားရေတော့ရတယ်တူအောင်လားဗျာမတူနိုင်ဘူးထလာတယ်တော့ကဲအဲ့ဒီထလာတဲ့ဟာကဲအရက်တောက်လို့ကပြီးသွားပြီလက်ထဲရောက်ဗိုက်ထဲကိုရောက်သွားပြီနော်ပြန်ပါမယ်ကဲတောက်တုံးကတတ္တိတွေကသူ့ဘာတောက်ပြီးရတော့ဘာသူ့ပြောကျင်းကြပြီမကြငယ်ဘူးလားကျင်းရပါဟိုအဲ့ဒီဝိဘတ်တွေပဲမဟုတ်လားပြန်ပါဗျာအဲ့ဒီဝိဘတ်တွေကနေပြီးတော့လူဟိုတခါလဲရက်ကနေပြီးတော့ဒါဟိုရင်ဖြစ်မျိုးနေတာပေါ့နော်ပြန်ပါမယ်ကဲအဲ့လိုဖြစ်တဲ့အတွက် तू ကတော့ငါအရက်ကြိုက်တယ်ငါအရက်မူးတယ်လို့ဆိုတာ तू မသိဘူးတော့ပြန်ပါမယ်အဲမသိလဲဒါလည်း तू နေပြောလို့ဆိုတော့အိတ်နေတယ်လို့ခေါ်တာပေါ့နော်ပြန်ပါမယ်ကိုအရက်ရဲ့တတ္တိကကိုယ်စီမှာဝင်းနေမှမသိဘူးပေါ့ဗျာနော်ပြန်ပါမယ်အရက်ရဲ့တတ္တိကဝင်းနေမှမသိတဲ့အခါကျတော့အဲ့ဒါဘယ်သူမှမသိတာကျုပ်တို့ဖះတပါးတည်းသိတယ်ဒီမှာဟုတ်တော့ဒီမှာကျုပ်တို့ဖះတပါးတည်းသိတယ်ကျုပ်တို့ဖះရဲ့ရှေ့အပုဂ္ဂိုလ်တွေလည်းမသိဘူးတောင်းကပုဂ္ဂိုလ်တွေလည်းမသိဘူးရတော့ဒီမှာပြ तू ပြောတာကိုကြားရပြီးပါဩငါတို့ဝိဘက်ကဒီမှာဖြစ်တာကိုလို့သိတော့တာပေါ့ဗျာနော်ဒီမှာအဲကြတဲ့တခါလဲဘဲပါသာရေးဖြစ်ဖြစ်သူတို့ဒီမှာကောင်းတာလုပ်ရင်လည်းနောက်ဘဝကြမှာကောင်းတာဖြစ်မှာဒီဘဝဆိုးတာလို့ရင်လဲတော့ဘဝကြမှာဆိုးတာဖြစ်မှာနဲ့သူတို့သိကြတာမဟုတ်လားဗျာမှန်ပါဗျာအဲ့လိုဆိုတဲ့အခါကျတော့ခရိယံကလည်းပဲတခါကောင်းတာဖြစ်ရင်မင်းငါကောင်းရင်ဘုခေါ်သွားခံရတာပေါ့ဟုတ်မှန်ပါဗျာဆိုးတာဖြစ်ရင်လဲမင်းငါငရဲဦးတဲ့နှစ်ချတာခံရတာပေါ့လေဟုတ်နော်မှန်ပါဗျာမုစလင်လည်းဒီနီးဟိန္ဒူလည်းဒီနီးဟိုထေရဝါဒဘာသာလည်းဒီနီးပဲမဟုတ်လားဗျာနော်မှန်ပါဗျာเออเดียกาวน่ะหลุยเองนาวบัวจ่ายเองน่ะก้าวมาบ่ดีว่าเดียซูราหลุยเองแล้วเว้ยนาวบัวผิดแต่เตบี้หนองจ่ายเองเนาะซูรอดาบ่เนี่ยห่มเนาะแกเอ้อล่ะပြောได้ครับจ้ะတော့ตรุอ่ะไม่ตีด่าดิเว้ยดิเลุ้ดแต่ตัตติยาบ่เนาะอือเดียนี่ยัดตอกดิยัดตอกแต่ตัตติยานาวบัวจ่ามาผิดบาหลุยပြောด่าครับเนาะครับเอ้อล่ะสิเอมหาศรีชาတော်ยีကျေလုံးပွဲလာပါလားမသိဘူးရဒီလာလင်ကာလားမသိဘူးသို့မဟုတ်တန်ပေါက်လားမသိဘူးရေးထားကြတာပေါ့ဗျာအင်းပါကျိုးအဲ့ဒါဖတ်ရဖို့တယ်
အဲတတ်လို့ရှိရဲ့ဘယ်လိုတွေဖြစ်တယ်နောက်ဘဝမှာပေါ့ဗျာမှန်ပါဗျာအဲ့လိုရှိခိုးလို့ရှိရဲ့နောက်ဘဝမှာဘယ်လိုတွေဖြစ်မယ်လိန်လို့ရှိရဲ့နောက်ဘဝမှာဘယ်လိုတွေဖြစ်မယ်သူများအိတ်ထောင်တားပြားနဲ့ပါတယ်ဆိုလို့ရှိရဲ့နောက်ဘဝမှာဘယ်လိုတွေဖြစ်မယ်တော့မှန်ပါဗျာအကုန်နောက်ဘဝကြီးတယ်ပဲသူတို့ပြောတာလေမှန်ပါဗျာကျွတ်တို့ဗျာဖြင့်အဲထေရဝါဒဘာသာလုတ်ခဲ့တဲ့ဝတိကြီးတွေရဲ့ဆရာဖြစ်တဲ့ကျွတ်တို့ဗျာဖြင့်လောကနောက်ဘဝဆိုတာကိုရရမှကိုမပြောခဲ့တာနော်မှန်ပါဗျာအဲသူအဲ့ဒါပြောလိုက်လို့ရှင်အေးအဲ့ဒါငါမပြောဘူးနဲ့ပြောလိုက်တာနော်မှန်ပါဗျာဘာလို့ဆိုဒါအလုံးဝမဖြစ်တဲ့အရာကြီးပဲဗျာနော်မှန်ပါဗျာမသိတာစီရောက်ပြီဆိုရင်လောကဖြစ်ပါမလားဗျာတော့မှန်ပါဗျာအေးမတိရာစီရောက်တဲ့အလုံးမဖြစ်တဲ့ဟာမျိုးကိုကျွတ်လို့ဘုရားပါဇက်တဲ့တော်ဟာကိုဟုတ်တော့ကျမပါဗျာတကယ်ကိုသူ့ရဲ့ဒီတရားတော်ရဲ့ဂုံကြီးပါပြောတယ်ဒုက္ခတာတန်တိဋ္ဌိကအကာလိကအေပတိကဩပတေကပိစ္ဆတဝိရိဒဗလည်းဆိုပြီးတော့ပြောပြတဲ့အတိုင်းပါနော်ကျမပါဗျာလုံးဝပါဇက်တဲ့မဟာတာရာနော်ကျမပါဗျာအေးအဲ့ဒီဟာတော့ငါမပြောဘူးနဲ့ရေပြောခဲ့တာနော်နောက်ဘဝဆိုလို့ရှိရင်နောက်ဘဝတက်တက်မေးလာတဲ့သူကတေပြီးတော့ဖြစ်တယ်လို့မြတ်စွာဘုရားခံယူသလားဖះပေါ့နော်မှန်ပါဗျာအေးမေးမေးတဲ့တေပြီးတော့ဖြစ်တယ်လားလို့ဆိုရဲစကားမျိုးကိုငါပြောကိုမပြောခဲ့ဘူးတဲ့ဟောဒါလိုပြောတာတော့မှန်ပါဗျာအဲ့လိုဆိုတေပြီးတော့မဖြစ်ဘူးလားဖះနဲ့မေးတဲ့ခါကျအဲမေးမေးတဲ့တေပြီးတော့မဖြစ်ဘူးလားလို့ဆိုရဲစကားလည်းပဲငါပြောကိုမပြောဘူးလို့ဒါလိုပြောတာပေါ့လားမှန်ပါဗျာပဲသူပြောတယ်မှာမဆိုင်တာဖြစ်တဲ့အတွက်မပြောတာမဟုတ်လားဗျာဒီမှာဗျာပဲဒီဘဝမှာလူတွေအကျင့်ကျင့်ကြမှာမဟုတ်လားဒီမှာအကျင့်ကျင့်ကြပဲဆိုလူကောင်းဖြစ်ဖို့အတွက်လူစည်းကမ်းကိုလိုက်နိုင်ဖို့ရအတွက်လူတွေစီမှာဟိုတတ္တိတွေကပါနေကြတာဟုတ်ဗျာနော်ဒီမှာဗျာလူစည်းကမ်းကိုဖျက်နိုင်တဲ့တတ္တိတွေကလုံးကြတာမဟုတ်လားလူတယောက်ကလူတယောက်ကိုမခံရင်ဆဲပြလိုက်တာတွေတို့နောက်ပြလိုက်တာတွေတို့ဟောက်ပြလိုက်တာတွေတို့ရိုက်ပြလိုက်တာတွေတို့ဆိုတာကလူတွေလှုပ်ကြတာမဟုတ်လားဗျာဒီမှာလှုပ်တော့အဲ့ရိုက်တော့လည်းရိုက်တဲ့တတ္တိယာတွေထလာတယ်ဒီမှာဟောက်တော့လည်းဟောက်တဲ့တတ္တိယာထလာတယ်ဒီမှာဆဲတော့လည်းဆဲတဲ့တတ္တိယာထလာတာမဟုတ်လားဒီမှာဟိုအဲ့တတ္တိယာတေပြီးတောင်ကြမှာဖြစ်မှာလို့အဲ့လိုကြီးပြောကြတော့တာမဟုတ်လားဒီမှာဘယ်ဟုတ်ပါတော့ဆဲပြီးပြီဆိုကြတဲ့ကဒီသူဒီမှာဆဲတတ်တဲ့တတ္တိယသူဒီမှာရှိနေတာမှန်ပါဗျာအဲ့ကြံခဲ့တာပဲပေါ့ဗျာနော်မှန်ပါဗျာအဲ့ဒါဆိုကျွတ်တို့ပြောမစွတ်တော့ဖုံးတဲ့စကားပြောလိုက်တယ်ဆိုရင်အဲစကားပြောတာတော့ဟိုသူကကြားသွားပြီပေါ့ဒီဖုံးကတော့ဒါလည်းအဲ့စကားပြောချက်ချလိုက်ပြီဆိုဖုံးတဲ့မှာအဲ့ဒါရှိတယ်ဗျာနော်မှန်ပါဗျာအဲ့နေတာအဲ့ဒါလည်းပဲနော်မှန်ပါဗျာအဲ့ဒါကိုတကယ်လို့သာကွန်ပျူတာတက်တဲ့သူတယောက်ကရှာကြည့်လိုက်ပြီဆိုရင်တော့ဒီတဲ့မှာဘယ်ဘသူ့ကိုဘာပြောထားတာမဟုတ်လားဒီမှာဟောထွက်လာပါတော့ဒီမှာဗျာရှာလေးအဲ့လိုတည်လားတည်တယ်ဗျာအဲတည်တယ်ဟုတ်တယ်ဘာတဲ့သူအိတ်နေတာတော့ဘာလို့ခေါ်လဲဆိုတော့အပိုက်ဖြစ်နေလို့ခေါ်လားမိုက်ဘုံထဲကိုရောက်နေလို့ခေါ်ထားလားတော့မိုက်ဘုံထဲမှာတော့ဟုတ်ပါဘူးတင်းထားတာဆေးထားတာအဆေးရမဟုတ်ဘူးဆေးထားလို့ပြောတာမဟုတ်ဘူးရော့ကအော်တိုရော့ကဘယ်ဆေးဝဲနေကိုကဗျာကဗျာညီမတို့ရန်ဒီလန့်စကားပြောလိုက်တယ်တမဟောအော်တိုဆေးမထားဘူးတမဆေးမထားဝဲနဲ့ကိုဝဲကဗျာကဗျာညီမတို့ပြောလိုက်တဲ့စကားဘာလဲလို့ကွန်ပျူတာနဲ့ရှာကြည့်အော်ဟုတ်တော့တမရှိတာတော့ဟုတ်တယ်မှာတမကျို့လို့ဖုန်းနေတယ်မှာဘာလို့လဲအခေါ်မသိဘူးကအင်္ဂလိပ်လိုခေါ်တာလေအော်လေဒီမှာဗျာကြီးဟိုမှာဒီအဲဟိုရီကော်ဒင်းလုပ်ထားတာဟုတ်ကဲ့ Google ရီကော်ဒင်းလည်းမဟုတ်ဘူးတွင်ထားပြီဟုတ်တယ်ဆိုလိုတာကတော့ဖြင့်ဒီတဲ့လေးတက်တဲ့ကွန်ပျူတာနဲ့လာရှာလိုက်အော်အဲ့ဒါကိုခမရဲ့အကိုလေးဖြစ်တဲ့သူဟောသူတည်းမှာရှိတဲ့ဟာကိုဒီကွန်ပျူတာနဲ့ထည့်ပြီးကြည့်တာပဲလေတမဟုတ်ပြန်ရတာပဲတော့တမအဲ့လိုပဲဆံရွာကညနေတရာညနေတရာတို့ရွာကအမျိုးသမီးတယောက်ကဘန်လေးကိုလာတယ်တမသူ့ရဲ့ဘာဘာကိုဆေးကိုရောက်နေတာကိုပြုစုဖို့ရံအတွက်သူလာတာပေါ့နော်တမ
အဲပေါ့ပြုတ်နေသက်ကလေးကိုဖျက်ရတာဟုတ်ဗျာတမအဲသူရွာဒီလာကြောက်ထူကလာရင်လေတမအဲလာလေးရောက်တဲ့အခါကျတော့သူကခါတဲ့ဂိတ်ကနေပြီးတော့သူ့ရဲ့ဖုံးကိုခါတဲ့စစ်ကြည့်လိုက်တဲ့အခါကျတော့သူတွေ့တော့တာပေါ့တော့တမအဲလိုတွေ့တဲ့အခါကျတော့အဲသူ့ကိုဒီခါတဲ့ဒါဖမ်းမယ်ပြောတာပေါ့တော့တမအာဘာဖမ်းမလဲ哦ဆရာတို့ရဲ့ပေါ့တယ်အဘာဖြစ်လို့လဲပေါ့တရားပြည့်လောက်ထားတာပဲပေါ့ဒီမအဲ့လွယ်ဒီမန္တလေးမှာခါရနေမကောင်းနေတဲ့သူကညမသွားကိုပြုစုရမှာဖြစ်တဲ့အတွက်ဒါအပြေးလွှားလာခဲ့ရတာပါပေါ့နော်တယ်မအဲ့လိုဆိုတော့အဲ့သူမှာအခက်အခဲဖြစ်သွားပါလိမ့်မယ်ပေါ့နော်တယ်မအတူတောင်းပန်တာပေါ့ဗျာသူလည်းစကားကိုပြေးပြေးပြောတတ်လို့ပဲဖြစ်မယ်နဲ့တူပါတယ်နော်တယ်ဒါနဲ့ကဲပဲတယ်လို့ဆိုရင်ပြန်ကြမှာဖမ်းမယ်ပေါ့တယ်မသွားဆိုလွတ်လိုက်တာလေဗျာဒီလားဟုတ်တယ်မအဲ့လိုကသူကအဲ့လိုပဲဘန်းလေးမှာတကယ်လည်းပြုစုရပါတယ်သူကတယ်မပြုစုပြီးပြန်တဲ့ခါကျအဲ့လားမပြောင်းဝန်းတော့ဘူးတယ်မအဲ့လားပြန်ဖတ်ခံရမှာလေတယ်မဟုတ်ပါတယ်အဲ့တော့ကတော့ပြောတာပါလေကဲပြန်ကြမှာကျွန်မကိုဖမ်းမှာပေါ့အဲအပြန်ကြတဲ့အခါကျတော့ဘယ်ဖန်းခံမှာတော့ဘယ်သွားမှာတော့တော့အဲ့တော့ဘာလုပ်လို့ဆိုတော့သူကအဲ့ဒီမြိုင်တို့ဥခုတ်ကူတို့ကနေပြီးတော့အဲ့ကြောက်ထုကိုမသွားဘူးဗျာဟိုကြောက်ထုတောင်ဘက်ကရောက်စီလဲ6ကနေပြီးတော့အနောက်ဘက်ကိုသွားလိုက်ဘာလဲကနေပြန်6ထိပြာတော်6ကနေပြီးတော့တရားကူလိုက်လို့ရှိရဲ့အော်ဟိုတွေကိုရောက်လေဘာလဲဟိုရဲမာဖြူလေဗျာတခုပဲပွင့်ဖြူအဲပွင့်ဖြူပွင့်ဖြူပေါ့ဟိုစိတ်ဖြူစိတ်ဖြူစိတ်ဖြူအဲစိတ်ဖြူရောက်တာစိတ်ဖြူတဲ့အဲ့ဒီဘယ်ရက်တင်တာတရားနဲ့အတန်းရပဲဗျာနော်အော်အဲ့6မြို့ရဲ့အထက်သားလေးကနေပြီးတော့တက်သွားဝေးကြီးမထက်ဘူးနော်တမ6မြို့ရဲ့အထက်သားကနေပြီးတော့စိတ်ဖြူအဲ့တရားဖောက်ထားရတာပဲလေအော်စေဖြူကိုဝင်သွားတာအဲ့တရာဟိုကလေတမဝင်သွားတဲ့အကြအဲ့စေဖြူကနေအနောက်သွားလိုက်လို့ရှိရင်သူတို့စီရအဲ့ကဒုမဆိုတာရောက်သွားဩကဒုမအဲ့ကဒုမရောက်ပြီဆိုရင်တောင်တက်လိုက်啊တောင်တက်လိုက်တယ်ဆိုရင်ကိုယ်ကသိုးရောက်တာပဲဗျာဩအဲ့သိုးရောက်သွားပြီဆိုသိုးကနေပြီးတော့ခုနကရောရောမြို့ပေါ့ဗျာတမရောကိုသွားလိုက်ရောကိုရောက်သွားရောမျိုးလို့ရှိတယ်ဗျာတော့ရှိတယ်ဗျာအဲရောမျိုးကဟိုဘက်ကခရင်းကိုချင်းပြည်နယ်ကိုအုံးချင်းပြည်နယ်ကိုတက်တဲ့နေရာပဲဟုတ်တယ်ရှိရဲ့ဘာတော့ဘာဘာမျိုးလဲမင်းတမင်းတမင်းတမျိုးကိုခုတစ်ပိုင်ပဲတက်ရတယ်ဟုတ်တယ်ဗျာဟုတ်တော့ဒီဟိုရဲကနေပြီးတော့ရောမျိုးကနေလို့အဲရောမျိုးကနေပြီးတော့ခုတစ်ပိုင်တက်လိုက်လို့ရှိရဲ့မင်းတရောက်တာမင်းတရောက်အဲမင်းတရောက်တော့မင်းတအဲရောမင်းတကိုမတက်ဖက်နဲ့ရောကနေပြီးတော့မြောက်ဖက်တာကိုကားပဲလောက်သွားလိုက်လို့ရှိရဲ့သူတို့ရွာကိုရောက်တာဗျာ။ဩ။တန်ရွာဟုတ်ပေါ့ဗျာ။တမ။အဲခုနကြောက်ထုကိုရောက်တာပေါ့တော့။တမ။ကဲအဲ့လိုလေးပြန်လိုက်တယ်သူက။ဩ။အဲအဲ့လိုပေါ့ဗျာဆိုလိုတာကတော့အဲခင်ဗျားဖုန်းနေပါရှိတယ်ဗျာ။ဩ။ကျွတ်တို့ပြောစမြားတွေအကုန်ရှိတယ်ဗျာ။ဩ။ကျွတ်တို့လည်းဝင်စမြားတွေအကုန်ရှိတယ်ဗျာ။ကွန်ပျူတာတွေလည်းပဲတစ်ခါတစ်ခါဖြတ်လိုက်တယ်ပါလားဗျာတမဖြတ်လိုက်အဲ့ဖြတ်လိုက်တာလည်းအဲ့အမိုက်ဘုံနဲ့ရောက်သွားတာပြောတယ်အဲ့အမိုက်ဘုံကပြန်ရှာအဲ့အမိုက်ဘုံနဲ့ပြန်ရှာရတယ်တဲ့ဒါလည်းဟုတ်တော့အဲ့ဒါနားလဲကွန်ပျူတာနားလဲတဲ့လူကကွန်ပျူတာနားလဲလူကပြောလို့ကွန်ပျူတာကိုသုံးမှုတယ်ဗျာနည်းနည်းလေးတမဆိုတော့အဲ့ဒီခုနအမိုက်ဘုံလိုပဲကျုပ်ရအမှတ်မိနေတော့တယ်ပေါ့နော်အဲ့ဒီအရာကိုတမအမိုက်ဘုံလိုပဲခေါ်တယ်ဟုတ်တယ်အမိုက်ဘုံလိုပဲသူအေးလေးလူလေးရတော့ဘယ်လိုခေါ်ရလို့သာမမမိဘူးဗျာတော့တမဟိုအဲ့ဒီကိုရောက်သွားတာဗျာနော်တမအဲ့တော့ဆိုလိုတာကတော့အဲ့လိုမျိုးလိုပဲဒါအဲဒီအပိုက်ပုံးလိုဟာမျိုးကလည်းပဲကျွတ်တို့ပါရှိနေတာဆိုတော့ဒါဝိဘက်ပဲမဟုတ်လားတမဗျာကျွတ်တို့လုံးသမားရဲ့တတိတတိကဝိဘက်မဟုတ်ဝိဘက်ဖြစ်ဝိဘက်ဖြစ်နေတာဟုတ်တယ်ကျွတ်တို့ရဲ့ကံလုတ်ပြီးနောက်ဖြစ်တဲ့စိတ်ကလည်းရှိမှာမဟုတ်လားတမပါဗျာကံလုတ်ပြီးနောက်ဖြစ်တဲ့စိတ်ကကံရဲ့တတ္တိယနေပြီးတော့အဲ့ဒီစိတ်ကိုသွားပြီးတော့
ကပ်ပြီလို့ဆိုတဲ့အခါကျတော့ဒါဝိဘဖြစ်သွားတာပဲဗောနော်တမန်အဲကံမလုပ်ခဲနဲ့ဖြစ်တဲ့စိတ်ဆိုရင်တော့သူသတ္တိပဲဖြစ်ဘူးဗောနော်တမန်အဲသတ္တိဖြစ်တာအဲ့ဒါဝိဘပဲတမန်အဲ့ဒီဝိဘဖြစ်ပြီဆိုရင်အဲ့ဒီဝိဘဖြစ်နေမှမသိရဘူးမသိဒီထဲမှာဒါရှိမှလေလေဖုံးဖွင့်ကြည့်လို့တို့ဘောအဲ့ဒီကွန်ပျူတာဖွင့်ကြည့်လို့မမြင်အောင်တမအဲ့ခုနတော့ဒီဘော်ရဲကိုဖွင့်တတ်တယ်လို့ဟုတ်ပေါ့ပညာရှင်ပေါ့အဲ့ပညာရှင်ကြပါသိရမယ်တမအဲ့လိုဘောကွန်ပျူတာလဲရပါအခုလဲဝိဘက်ကိုသိတဲ့ပညာရှင်မှသိတာပါဟုတ်တယ်ဝိဘက်ဖွင့်ဝိဘက်ကိုဖွင့်ကြည့်နိုင်တဲ့ပညာရှင်ဆိုတာရှေးခါမပေါ်ခဲ့ဘူးဟုတ်နော်တမမပေါ်ခဲ့တော့ဘာဖြစ်တော့ဆိုတော့ဒီကနေလောက်တာမကောင်းတဲ့သားနဲ့တမမကောင်းတဲ့အကျိုးကလည်းမပေးပါလားပေါ့တမအဲဒီကနေလောက်တာကောင်းတဲ့သားနဲ့ကောင်းတဲ့အကျိုးကလည်းမပေးပါလားအဲ့လိုဆိုတော့ကောင်းတဲ့အကျိုးကလည်းနောက်ဘဝကြမှာပေးမှာပေါ့တမမကောင်းတဲ့အမိကလည်းပဲနောက်ဘဝကြမှာဖြစ်မှာပေါ့တဲ့တမဟောအဲ့ဒါပြောရတာလေတမဟောအဲ့ဒါပြောလို့ဆိုရင်တော့ဝိဘက်ပေါ်မှာဝိဘက်မှာမတိလို့ပေါ့လို့တတိလို့တော့တိတယ်ဝိဘ္ဗဆိုတာတတ္တိပဲလို့ဆိုတာအဲ့ဒီတတ္တိကဘယ်လိုယူသွားတာတုံးလို့ပြောရပါဘောနော်ဒီလူကိုယ်တည်းကနေပြီးတော့ဒါတည်တယ်ဆိုရင်အတက်ကထွက်သွားတာတဲ့တမဟုတ်နော်တမအဲ့ဒီအတက်စီမှာတတ္တိကပါသွားတာတဲ့တမအတက်လည်းမသိဘူးတမအတက်ကဘယ်ဟာလဲလို့တတ္တိလည်းမသိဘူးတမကျွတ်တို့ဖျားကြတော့ကဲအသက်ကဒီလူတဲ့တခြားစီလားဖះလို့ဖះကိုမေးတယ်လေတမဖះမပြောဘူးအဲအသက်ကဒီလူတဲ့တခြားစီလားလို့မင်းမေးတဲ့စကားမျိုးငါမပြောဘူးတဲ့တမဥိဝါရေနော်တမဖះဟောအဲ့လိုကိုဖះကပြောခဲ့တာဗျအဲအသက်ကဒီလူတဲ့အတူတူလားဖះလို့မေးပြန်တယ်တမအဲမင်းရဲ့မေးခွန်းဖြစ်တဲ့အသက်ကဒီလူတဲ့အတူတူလားလို့ဆိုတာမျိုးအဲ့ဒီစကားမျိုးလည်းငါမပြောဘူးတဲ့တမပါဗျာ။ तू မပြောတဲ့စကားဆယ်ခွန်းရှိတာဟုတ်ရတော့။တမပါဗျာ။အဲ့ဆယ်ခွန်းကခုနအဲ၄၅၆ခွန်းလေပါသွားပြီပေါ့နော်။တမပါဗျာ။ကဲအဲ့လိုဖြစ်တာဗျာ။တမ။အဲ့တော့အဲ့လိုမျိုးလို့မပြောတာကိုဘာဖြစ်လို့များမပြောတာတော့ဖះလို့များမမေးလေနဲ့နော်။ဦးဝိုင်းနော်။တမပါဗျာ။ဘာဖြစ်လို့လို့ဆိုတော့ तू နဲ့မှမဆိုင်တဲ့အာကြီးပဲနော်။တမ။ဥပါရဟုပဲလဲလုံနေတယ်နော်။တမ။အဲကျုပ်တို့အမေလေးဖေလေးဟုတ်နော်တမလဲလုံနေတယ်ဆိုရင်နိုင်ငံရေးသိပါမလားဗျာမသိဘူးဗျာအဲ့လိုပဲဒီဘာသာရေးကိုသိပါမလားဗျာမသိဘူးဗျာမသိဘူးတော့တမဘာလို့သူ့လဲလုံတဲ့သဘာတော့အဲကဲပိုးကြလားပိုးကြရင်တော့ကဲသဘာမရနိုင်ဘူးဟာဗောနော်တမအဲရေးမရဘူးလားရေးမရလည်းကသဘာမရနိုင်ဘူးဟာဗောနော်တမยีดิแลย่าနေတယ်ปูดิแลลွတ်နေတယ်ဆိုရင်ငါသွားတော့ย่าပါပဲဗောเนาะတမปูจ่ายေจ่าနေတယ်ปูลွတ်တော့ตะคายထုတ်ปิดတယ်เอซีโรว่าတော့ဖြားဗောเนาะတမအဲ့လိုยีမရရင်လည်းပဲยีย่าအောင်တက်ตะคายဟိုအဝေးလာနေပြီးတော့တွဲဗောเนาะတမဟောအဲ့လိုမျိုးလို့လောက်ကြာဒါအဲ့လိုဆိုတဲ့အခါကျတော့အဲ့လေလုတ်တဲ့သူကတော့သူ့လေတဲ့ကစပါးရဖို့အတွက်ပဲစကူးပါတော့တမန်ပါဆိုင်ဦးသူရဲ့ဒီဟိုလေးနေတဲ့နိုင်ငံရေးနဲ့ပေါ့နော်အဲ့မပြောဘူးပေါ့ပြောဦးပေါ့အဲ့ကြတော့အဲ့လိုဖြစ်တာဗျာတော့အဲ့ဆိုတော့ဖျားနောင်ဘွားနဲ့ဆက်လဲလို့ပေးတာလည်းမပြောဘူးအသက်နဲ့ဆက်လဲလို့ပေးတာလည်းမပြောဘူးသူမပြောတော့တမန်ဒီအသက်နဲ့ဒီကိုနဲ့ကတခြားစီလားဖျားလို့ဆိုရင်လားမပြောတို့ကတခြားစီလို့ထင်ကြလို့လို့ဒီကိုကြီးကိုဒီမှာထားခဲ့ပြီးတော့တည်လို့ရှင်ပေါ့ဗျာအတက်ထွက်သွားပြီလို့ဒီလိုပြောတာပေါ့လားတက်ထွက်သွားမယ်တကယ်တော့အတက်ထွက်သွားတာတဲ့ဒီကိုကြီးတက်တခြားစီဖြစ်သွားတာပေါ့လားတမန်ဗျာကဲတကယ်လို့သာတခြားစီဆိုတာဟုတ်တယ်ဆိုရင်ထွက်မှာပေါ့နော်တမန်အဲ့တခြားစီဆိုတာဟုတ်တယ်လဲဗျာမပြောဘူးမဟုတ်လည်းမပြောဘူးဟုတ်တယ်လားနော်အဲ့ဒီစက်လေးလို့ဘာမှမပြောဘူးလို့ဆိုတဲ့အခါကျတော့သူအတက်နဲ့အတက်ကြီးကနေပြီးတော့ဒီကနေတတ္တိကိုတည်သွားတယ်လို့ဆိုတာလည်းမဟုတ်ဘူးညာနော်တမန်ပါဗျာဒီကဒီသူမြတ်ပြည်စီခိုးတယ်ဆိုခိုးတတ်တဲ့တတ္တိအရက်တော့ပဲဆိုရင်လည်းတောက်တတ်တဲ့တတ္တိဟုတ်တယ်လားနော်တမန်ပါဗျာအဲ့အဲ့လိုသူမြတ်ဤတော်သားမရပါမယ်ဆိုရင်လည်းပါတတ်တဲ့တတ္တိတမန်ပါ
အဲ့ဒီဘယ်အပြည့်တတိတွေတော့မျိုးမျိုးပဲဗျာနော်တမန်ပါဗျာအဲ့လိုပဲသူများပေးတတ်တယ်ဆိုပေးတတ်တယ်တတိဟုတ်လားအဲ့တခါကူတတ်တယ်ညီတတ်တယ်ဆိုလဲကူတတ်ညီတတ်တယ်တတိဒါတည်းတတိခေါင်းနေပေါ့နော်တမန်ပါဗျာကိုရာဆိုရာလေးဆိုတာတတိညံ့နေပေါ့နော်တမန်ပါအဲ့အဲ့လိုမျိုးလို့တဲ့အဲ့တတိတွေကတော့အမျိုးမျိုးလုံနေတာဆိုတဲ့ခါကျတော့ဒီလူစီမှာဒီဝိဘတ်တရားအစုံဖြစ်နေပေါ့လားအတူဖြစ်နေတဲ့အခါကျတော့သူကနေပြီးတော့အဲ့ဒီလိုမျိုးလို့လှုပ်เสียလှုပ်တော့ကံလှုပ်တော့အာယုမျိုးလို့အာယုတစ်ခုနဲ့သာလာတိုးကြည့်လိုက်ဟောအဲ့ဒါထလာပါမဟုတ်လားဗျာဟုတ်ပါဘူးအဲတကယ်လို့အဲ့ဒီအာယုမတွေ့သေးဘူးလို့ဆိုရင်တော့အိတ်နေပါပဲနော်အဲ့လိုဖြစ်သွားတာပေါ့အဲ့ဒါကိုရုပ်တို့ဖျားတဖားတဲ့ပဲသိခဲ့တာလို့ဆိုတဲ့အခါကျတော့အဲကျုပ်တို့ဖျားကပဲဒီเจ้าယာကိုကံเจ้าပြောတာဗောနော်တမကံเจ้าအာကံဟာပြုတ်ပြီးပြီးသွားတာဟုတ်ဘူးဟာဘုရားကလည်းဖြစ်ကြံနေသေးတယ်ဗောနော်ဘုရားကလည်းဖြစ်ပြီးသူ့ဘာတို့တိုင်အေးပြီးနေတာဟုတ်ဘူးဟာဗောအာယုတဲ့တွေ့လို့ရှိရင်သူကလည်းနှိုးထလာတာဗောနော်တမနှိုးထလာတာလဲနှိုးထလာတဲ့အတိုင်းသူကလည်းသူပြီးသွားတာမဟုတ်ဘူးဟာဘလို့ဖဲနေလို့ပါရကိုပြရတဲ့အတွက်ဟုတ်ကံကိုလုတ်ကိုလုတ်ပြန်သေးတော့တာပေါ့လားဒါလို့ဆိုရင်ကံနဲ့ရင်မူးနေတာကံနဲ့ခြားခြားလဲနေတာပေါ့ဗျာနော်ကံနဲ့ခြားခြားလဲနေပြီဆိုတော့ကံရဲ့ဝိဘက်ရဲ့ကိလေသာရဲ့ခြားခြားလဲနေတဲ့ခြားခြားလဲနေတာကိုခံရတဲ့သူကသူ့ဘာသာသူအဲ့လဲတာတွေကတည်းကထွက်တတ်ဘူးတမထွက်လို့မရဘူးတမဟုတ်နော်တမဘယ်သူမှမရဘူးတမဟုတ်ဘူးနော်တမပြုတ်လို့ဖျားလည်းမရဘူးတမဘာလို့မရဘူးဒီကလဲတာလည်းမသိဘူးကိုတမဥပမာသူပြုတ်လို့တွေထိုင်းနေရနေပြီးတော့ဝတ်တတ်ထားလိုက်ဝတ်တတ်ထားပြီးတော့တခါလဲခြားခြားလှဲ့လိုက်ကိုကိုတမအခါစိတ်30လောက်လှဲ့လိုက်ပေါ့ဗျာအခါ50 100လောက်လှဲ့လိုက်လှဲ့လိုက်ပြီးတဲ့အခါကျတော့အဲ့လှဲ့တာကိုရက်လိုက်တမရက်လိုက်ပြီးသွားရဲ့မျက်စိကိုဖွင့်ကြည့်လိုက်ပါတမပြည့်ကြည့်လိုက်တဲ့အခါကျတော့ပဝုချင်းညက်လဲတာပေါ့လားတမပါဗျာတမပါဗျာလဲနေအဲ့ဒါကိုမလဲအောင်ဘယ်သူရထိုင်တယ်လဲမရနိုင်နည်းနည်းရထိုင်ဘူးတော့တမပါအဲအဲ့လိုပဲခုနကတော့ဒီတန်တရားလဲတာလည်းပဲအလဲခံရတဲ့သူကမရထိုင်ဘူးတမပါဗျာလဲခံရတဲ့သူကသူဈာလိုက်ဖြစ်နေပေါ့လားတမပါဗျာသူရလို့မရဘူးလဲနေပါပဲတော့တမပါဗျာအဲအဲ့လိုလဲနေတဲ့ဟာကိုတော့ပလဲအောင်တဲ့သူဒီသုံးခုကနေပြီးတော့တစ်ခုကြောင့်တစ်ခုဖြစ်တာလို့သိတဲ့အခါမှာတော့ဩဒီဝိဘက်ကြောင့်ဖြစ်တာလို့သိတဲ့အခါကျတော့ဒီဝိဘက်ကိုဘာလို့ဖြစ်စေတာလို့ဆိုတော့ဒီဝိဘက်ကကံလို့လို့ဖြစ်တာကိုကံကပဲတတိကိုပြုစုတာမဟုတ်လားတမန်ပါဗျာအဲကံကပြုစုလိုက်တဲ့အတွဲတတိရထလာတဲ့အခါကျတော့ဝိဘက်ဖြစ်တဲ့အခါကျတော့သူ့ကိုဘယ်လိုပြောရသလဲလို့ဆိုတော့သူ့ကိုတတိရှင်လို့သူပြောရတာပေါ့နော်တမန်ပါဗျာတတိရှင်ဆိုတဲ့စကားကိုပါဠိလိုပြန်လိုက်ရင်တတ္တဝါလို့ပြန်ရတာပေါ့ဗျာတော့မှန်ပါဗျာဟောတတ္တဝါဆိုတာဒီလူကသူကြောက်ပါဆိုရာဥွေဝါတစ်ချိန်တော့အရက်မတော့ခဲ့ဘူးမှန်ပါဗျာအရက်မတော့ရာနေပြီးတော့ဥွေဝါအရက်တော့ပြီးသွားပြီအရက်လည်းပဲတော်တော်ကိုကြိုက်သွားပြီဆိုတော့ဗျာမှန်ပါဗျာကြိုက်သွားပြီတဲ့အခါကျတော့ဥွေဝါအရက်တတော်အဖြစ်မနေပြီဘူးလားဗျာဖြစ်နေပါတယ်ဩဖြစ်နေရပဲတခါတည်းကြာရည်ဖြတ်လိုက်လို့ရမယ်တော့မထင်နဲ့တော့เนาะရတော့ဦးဖြတ်လို့อ่ะเนาะအခုကုတ္တဗတ်စင်ရဲ့ပေါက်ကလေးလေးပေါ့เนาะဩအဲ့ဒီကလေးကဩကိုနေတပြုတ်ပြုတ်စားတယ်ဗျာတော့တမအာသူကိုနေရလည်းပဲဟိုတဲ့နေကိုဖြစ်လို့ဗျာပါတယ်ဖြည့်ရကြီးစော်တွေပါတယ်ဗောအာနာလိုက်တာနော်ဒါကျွတ်တော့တန်တာသူကကြတော့အဲ့ဒါကွာမွေးကြိုင်ပြီးတကလားနေရထဲရကောင်းတယ်ပါနော်တမသူဖျက်တယ်ဟုတ်တမသူဟာသူကတော့ဖျက်တယ်ဟုတ်ရာတမဟုတ်နော်တမသူကသူဖျက်ကြည့်ပါလားဘယ်လိုဖျက်လို့မရဘူးလို့ဖြစ်တော့ပါပဲနော်တမအဲဖျက်လို့မရတော့ဒါဖြင့်သူဖျက်တဲ့လူတွေလည်းရှိတာဟုတ်ရာနော်တမအဲသူကသူဖျက်တာမဟုတ်ဘူးနော်တမသူကသူဖျက်တာမဟုတ်ဘူးဆိုရင်ဟုတ်လို့ငဲ့ဒီလူကိုငဲ့ဟုတ်တယ်လားနော်တမဟိုမှာသူများ
သီလတောက်တာမကြိုက်ဘူးဆိုရင်ခဏခဏပူစားဟုတ်တယ်လားနော်မှန်ပါအဲသူများလည်းတိတ်မလွန်စားနိုင်ဘူးဆိုလို့ရှိရင်ကဲပါဒါမင်းမသီလတောက်တာမကြိုက်ပါဘူးနောက်ပါဇက်ထဲကသီလတောက်ပြီးသွားရင်လည်းသူကလည်းနာမပေါ့ပေါ့နော်မှန်ပါကဲပါငါမရအောင်ငင့်ညာပြီးဒီကလားမတော်ဘူးတော့တော့ပါဘူးဆိုပြီးတော့ဒီလိုဖြတ်တာပေါ့ဗျာတော့တမန်ဒါလည်းပြတ်နေတာမဟုတ်ဘူးတော့တမန်ဗျာတော်တော်ကြီးကြာပါပဲဒီခါလေးဟိုလိုနီးနေဒီလိုနီးနေဟောပြတ်သွားတော့တာပေါ့တော့တမန်အဲ့လိုမျိုးလိုပဲလူချင်းလူရတာဖြတ်ပေးတာဗျာတော့တမန်ကူတာပေါ့တော့ဟိုတမန်ကူတာကူတယ်လို့ခေါ်တာပေါ့တော့တမန်အဲ့လူချင်းလူရပဲလဲအောင်လဲလုပ်တာဗျာတော့တမန်ဗျာဥပါရဘယ်ကျုပ်တို့ထောင်ထဲတော့မိတ်ဆွေတယောက်သူကဓမြဖို့ရတော့အောင်ဆန်းတဲ့သူနာပဲလဲတော့တမန်လူလျက်ပြေအရာမောင်းလျက်လဲအခက်လီလီပဲပေါ့နော်အလုံးထဲလျက်လဲခက်ကြီးကြီးကလေးပဲတော့တမန်သူပြေဓမြဖို့လို့ပြောဝေးရကိုခက်တာပေါ့တော့တမန်ဟိုလေပြစ်စက်ပါတယ်တရက်နဲ့ပြည့်ပဲဆိုရင်တော့တယ်တမန်သူ့ကိုပေါ့နော်တမန်သူကအဲ့တော့လူအောင်ကိုရှောင်းနေတယ်တဲ့ဗျာနော်။အော်။မကြောက်ဘူးတဲ့သူတည်တယ်။တမန်။တနက်ကိုမကြောက်တော့ဘူးဗျာ။တမန်။အဲ့တော့ဘာဖြစ်လို့လဲဆိုတော့အဲသူ့ကိုဒါပြောမစလို့မိတ်ဆွေတွေကနေခေါ်သွားတာဗျာ။အဲ့ဓမြအဖြစ်ရောက်အောင်ပေါ့ဗျာ။တမန်။လိုက်ဝုံးဦးတယ်သူက။သူကအစတော့ဖေးရိုက်တာ။တမန်။ဖေးရိုက်တဲ့ဟာဘာလို့ဖေးရိုက်တာဆိုတော့အဘယ်စားပဲရှိလို့ဖြစ်ဘူးပေါ့တော့တော့ဖဲတိုင်ခံတာပါပဲပထမတော့ကတော့ဖဲတိုင်ခံတာပေါ့အရက်သောက်တာအရက်သောက်တာလည်းသူ့တယောက်တည်းသောက်လို့လည်းမဖြစ်တော့အဖော်ရင်းနဲ့သောက်ရတာပေါ့တော့အရက်ကလည်းမသောက်လို့မဖြစ်ဘူးအရက်ကမသောက်လို့မဖြစ်တာသူစိတ်ညစ်တယ်ဘောလူစိတ်ညစ်တာတော့ဆိုတော့သူလူတယောက်ကိုတတ်လိုက်တာလူတယောက်တတ်တာကိုပေးတဲ့ထဲမှာကိုတပ်လိုက်တာတော့တမန်ပေးတဲ့ထဲမှာတခါဟိုလူကတရားဟောပြောနေတယ်တမန်အဲ့ဟောပြောနေတဲ့သူကိုပေးတဲ့ထဲကနေထပြီးတော့တနက်နေ့ပြည့်တာသူကတမန်ပေးတဲ့ကိုလည်းသူကကျင်းလိုက်သေးတယ်ဗျာတမန်အေးကျုပ်ကဒီလူတတ်တာတော့ခင်ဗျားတို့ခေါ်ခြင်းဖို့ခေါ်လို့ကျွန်တော်တည်သွားရင်လည်းပဲခင်ဗျားတို့တော့မတည်ဘူးဗောတော့အဲ့ခေါ်လို့ကျွန်တော်မတည်ဘူးဟုတ်ကြတယ်ဗျာတော့တမန်အဲတကယ်လို့လွတ်လာတယ်ဆိုတော့ကျွန်တော်ခေါ်တဲ့လူတော့ဖျက်သေးပါတာဖတ်တော့ဟုတ်ဒီလိုကြိတ်တာလေတမန်ကဲဒီလိုဆိုတော့လူတွေကိုတွတ်တယ်အဲလိုကြိတ်လိုက်တယ်လို့ဆိုရင်သူစိတ်ထက်ကတော့တကယ်ကိုကြားရပါပဲခေါ်လားတမန်ကြားတယ်ဆိုတော့အိမ်မှာလည်းဘယ်သူမှရှိတော့ဘူးသူ့မိရတည်သွားတာဗျာနော်တမန်သူ့ဖေကလည်းအရင်ကတည်းကတည်ပြီးသွားပြီဆိုတဲ့အခါကျတော့เออตัวนี่พี่รอมณีทัดต่อได้ด้วยบาลุออกมาสู้ตัวอเยตอกอ่ะรอล่ะครับอเยตอกได้ครั้งจะพอดีแล้วเว้ยลาจ้ารอล่ะบ่เนาะครับๆต่ายเด้ตัวแล้วเว้ยลาตัวไอ้สัตว์นี่กုံตั้วออกต่ายล่ะเนี่ยครับๆไอ้สัตว์นี่กုံตั้วบีรู้สู้ได้ครั้งจะเป็ดเนี่ยลุบโดนสู้ก็พอรอขี้มาหมดอ๋อตัวโลแล้วเว้ยไม่ตอกอ่ะรอลามาหมดอ๋อครับๆအဲ့ဒါနဲ့အကြံဉာဏ်ပေးတာကတော့အဲ့လိုဖြစ်တော့မင်းဖဲတိုက်ခါကွာပေါ့ဖဲတိုက်ခါရင်မင်းဘက်ဆာရပါပဲပေါ့နော်မင်းကမရိုက်နဲ့ပေါ့ဖဲပေါ့နော်အဲ့ဖဲတိုက်ခါဆိုတကယ်ကိုတွေ့ကဖဲဝိုင်းဖြစ်တာလေပို့ဆိုလူသတ်ထားပြီးအရက်တွေကိုဓာတ်တောက်ထားတဲ့လူတယောက်ကနေပြီးတော့ဖဲတိုက်ခါတာဆိုတဲ့ခါကျတော့လည်းပဲအဲ့လူတွေကနေပြီးတော့ကြိုက်တာပေါ့နော်သူ့လည်းပဲလူကောင်းလေးတယောက်ဆိုရင်တော့ဟိုလူကတိုင်ဒီလူကငေါ့လှုပ်ချင်လှုပ်ပါပေါ့လားတမန်ကြီးကြောက်တော့မလုပ်တာဖြစ်တော့သူကဟိုရင်းဖြစ်သွားအဲဖဲတိုင်ကြီးဖြစ်သွားသူဖဲတိုင်မှာလာရိုက်နေကြတဲ့သူရဲ့ရှုံးတဲ့သူကလည်းပဲဖြူဝါငါတော့ပဲသွားပြီးတော့ခိုးပါပဲပဲသွားပြီးတော့ဓမြတိုက်ဟိုပါပဲတဲ့သူလည်းပြောတာပေါ့ဗျာတမန်ကြီးအဲဓမြတိုက်ဆိုတော့လေဒါသူကတော့မလိုက်ဘူးပြင်လိုက်ခဲ့ပါလားကွာပေါ့ဘလို့ဟာကမတိုက်ဟိုပါဘူးပေါ့လားအဲ့လိုနဲ့တစ်ခါညင်းနှစ်ခါညင်းသုံးလေးခါညင်းနေဆိုတဲ့ခါကျတောက်ကြတဲ့ခါကျကဲပါဘေးမလိုက်ဟိုတဲ့ဘောမင်းကအောက်ကပဲနေပါဗောမင်းကတကယ်ပဲဓမြတိုက်တဲ့အိမ်ဘောမင်းမတက်ပါနဲ့ဗောတော့မင်းကအဆောက်တော်မျိုးလို့ဗောတော့အဲ့လိုပဲနေပါဆိုတော့ဟာဒါဆွေးတော့သိုးဟာဆိုတော့လိုက်သွားရတယ်ဆိုတော့
ဟောနောက်တစ်ခါကျတော့အဆောင်လည်းမဟုတ်တော့ဘူးဗျာဒီမှာဒီမှာဟောသူဓမြကြီးဖြစ်သွားဓမြကြီးဖြစ်သွားရာနေပြီးတော့နောက်ကျဓမြဘိုးကိုဖြစ်တော့တာလေဒီမှာဒီမှာဘိုးကိုဖြစ်တော့တာဆိုတဲ့အခါကျတော့သူ့ဓမြအဖြစ်ကိုဖြီးလို့မရဘူးဒီမှာသူ့အိမ်မှာသူဓမြတဲ့လို့ရတဲ့ရွှေတွေကိုအကုန်ယူပြီးတော့လင်းလင်းတယောက်နဲ့တခါမြောက်ကလာတော့ကိုလိုက်သွားတာလို့ပြောတာပဲဗျာဒီမှာဒီဟုတ်နော်ဒီမှာဒါနဲ့သူ့မိဘကလည်းပဲသူ့ကိုချစ်ကြတာဆိုတဲ့ခါကျငါသားမိမိဘကိုအဲ့လောက်စိတ်ဆိုးနေတယ်သွားပါစေသူကယူသွားပြီဆိုတဲ့ခါကျမင်းဒါလည်းမင်းကလည်းပြန်ယူလို့လည်းမရဘူးသူ့အန်တရပြုလို့လည်းမရဘူးပြုနေဟာကျုပ်ဟာကိုဒီလိုလှုပ်သွားမှာတော့မပြုလို့ဘယ်ဖြစ်မှာတော့လဲသူပြောတာပေါ့နော်ဒါနဲ့အဲ့လိုမျိုးလို့လှုပ်ချင်စိတ်မပေါ့ကဲပါမင်းကငါတို့မိမတယောက်နဲ့ပေးစားမယ်ဆိုတော့တော့တည်းရွာမိမတယောက်နဲ့ခါပေးစားပြန်အောင်ရတူတော့ဒီမှာဒီမှာသူကဓမြဘူကြီးဟိုတည်းဟိုတည်းနေထုတ်ခံထားရတာဒီမှာဖမ်းဖို့ရတော့ဗျာဝရန်းနေထုတ်ခံဝရန်းထုတ်ခံထားရတာဆိုတဲ့ကြတော့တိုင်းမင်းလည်းဝရန်းထုတ်ထားလဲမင်္ဂလာဆောင်တာပဲဗျာဒီမှာဒီမှာမင်္ဂလာဆောင်သူကရွာမှာနေနေတာမဟုတ်ဘူးမလို့လဲမင်္ဂလာဆောင်ကြတော့တော့တော့ကြတော့လာတာပေါ့နော်ဒီမှာဖိုင်းတာပဲအဲ့ဒီဘာတော့ထောင်ကြလာတာဗျဒီမှာပြောကြလာတော့ကျုပ်နဲ့အတူတူဟိုထဲမှာဟိုရဲစခန်းရဲဘက်စခန်းရောက်တာပေါ့ဗျာဒီမှာပြောရဲဘက်စခန်းရောက်နေတဲ့ခါကျတော့မှသူအဲ့ဒီအောင်ပြောပြတာပေါ့ရဲဘက်စခန်းရောက်မှဒင်မရနေရတာနော်ဒီမှာအဲ့မိမလေးကလာတွေ့တဲ့ခါကျတော့လေမရနေရတာပေါ့နော်ဒီမှာဒီမှာအဲ့တော့အာမင်းဒါဘာဖြစ်လို့ထွက်မပြေးတာလဲကွာပေါ့မင်းဒီလောက်ကြီးတောင်ပွဲတွေအများကြီးတိုက်လာပြီးပါပဲဆိုတော့ตุ๊ต้าเตี่ยวရှိတယ်တဲ့အရင်မိမတဲ့ဒီမှာသူ့ရဲ့အမေဒီမှာကြံခဲ့တာပါဗျာဒီမှာတာအနေပြောတယ်လေ तू လည်း10တန်းရောက်နေပြီတဲ့ဒီမှာအဖေကျွန်တော်တို့မျက်နှာလည်းထောက်ပါဦးတဲ့ဒီလိုပြောတာတဲ့အဲ့တော့ကိုယ်လည်းအဲ့တာကိုငဲလိုက်တာတဲ့ငဲတော့ဖမ်းနေဆိုရင်လည်းပဲကဲဖမ်းกว่าဆိုတော့ဒါကြောင့်မပြေးတာတဲ့ပဲတစ်သက်မှကြောက်တာမဟုတ်ဘူးတဲ့ဒီရဲဘက်စကားကိုအုတ်ချုပ်တဲ့သူတွေဟောကြာတဏ္ဍလည်းမကြောက်ဘူးတဲ့သူတို့တဏ္ဍပါဟုတ်တာဖတ်လို့ရတယ်ကဲလို့ပြောတာဗျာနော်တဏ္ဍကလည်းလွတ်အောင်ကြောက်ဟုတ်တယ်ဒါလေးတော့ဘာမှကိုလွတ်အောင်မပြေးနိုင်တာမရှိဘူးတဲ့မပြေးဘဲနဲ့နေနေတာအဲ့ဒီသားလေးကိုငဲ့ပြီးတော့ရစ်ဖြစ်တာတဲ့ဟာမင်းကတကားတော့အပေါ်ကတော့ကြာတယ်ဘယ်ကောပိတ်ထားတာဆိုတော့တော့ပေါ်ကြရင်ဘာလို့ဒုက္ခလေးတစ်ချောင်းကခံနေရလဲတော့เออซวยไปไล่ได้จะไปหลบไม่ยากสิหลบไม่ยากบ่ครับอืมสิหลบไม่ยากอ่ะต้าสุดแล้วตัวช่อเล็กคันนี่โหลโหลจ่อပြောอ่ะบ่เนาะสุดแล้วแล้วเนี่ยหลูบ่ก้องอ่ะเลยเว้ยหลูกูลุกหลบไม่ยากครับครับคราวนี้กูหลูเนี่ยนี่ขอซ้อดาไปบ่เนาะครับก้องอ่ะเลยเว้ยกูลุกหลบไม่ยากဒီမှာဒီမှာလူတွေကနေပြီးတော့တွဲခေါ်တာဗျာเนาะဒီဒါလေးဆိုရင်လည်းသူသားအတွဲခေါ်တာမဟုတ်လားဒီမှာဗျာအဲအကြောင်းလို့သူမပြေးတာတဲ့ရေဘစကားနေပြီးတော့เนาะဒီမှာဗျာရေဘစကားအပြေးလွတ်သွားပေါ့လွတ်သွားရင်သူဓမြပဲတိုက်နေရမှာပေါ့เนาะဒီမှာဗျာအဲ့တော့ကုတော့ဓမြတိုက်ရထောင်ကျပြီးသွားပြီဆိုရင်သူ့အနေနဲ့သူမရနဲ့နေလို့ရပြီပေါ့သူသားလည်းပွေးပြူလို့ရပြီပေါ့ဗျာဒီမှာဒီမှာကဲလူကနေပြီးတော့လှုပ်တာပေါ့နော်သူကောင်းအောင်လေဒီမှာဒီမှာအဲကျုပ်တို့တွေလည်းပဲအဲ့ဒီလိုပါပဲဗျာအကုန်လုံးကကျုပ်တို့မကောင်းအောင်ရောကျုပ်တို့ကောင်းအောင်ရောဟာဘဝကျင်ကပဲနော်ဒီမှာဘဝကျင်ကိုတော့ကျုပ်တို့ကတော့လေးစားကြရပါပဲလို့သူပြောပါပါနော်ဒီမှာဒီမှာအဲကိုလေးစားခံရအောင်တော့လို့ရှင်လည်းပဲကိုကလည်းပဲအဲ့ဒီဘဝကျင်ကိုတကယ်ကိုပြမနိုးနိုးလေးနေရမှာမဟုတ်လားမှုဝဲမှတ်မဲ့မနေပဲပေါ့နော်အဲ့လိုနေပြီလို့ဆိုလို့ရှိရင်ကတော့ဒါကောက်သွားတော့မှာပဲပေါ့နော်အဲ့တော့ဘဝကျင်ခေါင်းကိုမရရင်တော့မရဘူးညာနော်ရဘူးဒါဘဝကျင်ကတော့သူကျင်လဲကျင်သလိုကျင်လဲပြီးတော့တွဲခေါ်သွားမှာပဲလေဒါအဲ့အဲ့လိုမျိုးလို့ဖြစ်တဲ့အတွက်ဒါပဋ္ဌာန်းနေစလာတဲ့ဟာပဲเนาะဒီမှာပဲဒါပဋ္ဌာန်းဆိုတာလေကျေးဇူးပြုတာတွေပဲမဟုတ်လားဒီမှာပြန်အဲကိုယ်ဆိုရပါလို့အရက်တော့နေတယ်ဆိုရင်
ကိုမိဘအဖြစ်ဖြစ်ကိုဝေချင်းသားချင်းအဖြစ်ဖြစ်ကိုဆရာသမားအဖြစ်ဖြစ်ဟုတ်တော့လားနော်အဲကိုသားဘုရားကအဖြစ်ဖြစ်အဲအဲ့လိုပဲတခါရေမတော့ပါနဲ့မတော့ပါနဲ့မတော့ပါနဲ့တတူတွေပေါ့နော်ကိုမိရဲ့ကြီးတယောက်ရာတခါဘိုးကျော်ပြရဲ့ရောက်ခမဖြစ်တဲ့ပုဂ္ဂိုလ်ကြီးပေါ့နော်အထက်ပါပြီဟိုတဲ့ပေါ့ကိုမိနေလေဒါတော်အော်ရင်းကြီးထောက်လိုင်းကြီးပေါ့နော်ပါခေါ်လဲသူခေါ်လေအဲ့ဒီသူ့ကိုလေအဲ့သူရတဲ့ခါလဲသူ့ရဲ့တမီးငယ်ကတားတခါလဲမတော့ဖို့ရအတွက်ပူဇော်လာတဲ့နော်ရပလေးကိုတောင်းမှတစ်ပေကိုရိုက်ခွဲလာတယ်ကွာသူတမီးငယ်ရပေါ့နော်အငယ်ဆုံးတပည့်ရပါတပည့်၃ယောက်ရှိရသူဟာအဲ့ခါကျတော့သူအဲ့သူတပည့်လည်းသိချစ်တာဟုတ်အဲ့ခါကျတော့ကဲပါကတပည့်ဟာမတောက်တော့ပါဘူးတဲ့တခါတည်းအရင်လည်းမတောက်တော့ပါဘူးပြောပြီးခါတောက်တာတွေ့ရခါကျရပလို့ရိုက်ခွဲတာဟုတ်ရတော့ရိုက်ခွဲနောက်ကျတော့ခါကျသူမတောက်တော့ဘူးကြောက်နေတွေ့ရတစ်သက်မှမတောက်တော့ဘူးလေတော့အဲ့လိုပါဗျာမတောက်တယ်ဆိုတဲ့အရာလည်းပဲเดเดตอกเหยะๆเป็ดสีโหยอกๆตั้วล่ะพอล่ะเปียตอกเออตอกเหยะตอกตาหลูไส้กูเปี่ยวๆตั้วสีล่ะพอล่ะใช่มั้ยใส่เปี่ยวตั้วสีล่ะก็ตีจ๋าล่ะเว้ยเนาะใช่มั้ยเว้ยเลยเว้ยชูจิใส่เปี่ยวตั้วล่ะเว้ยเนาะใช่มั้ยเยอะมั้ยสิเนาะอลนแท้แต่ปิสีดิโหยะเนาะใช่มั้ยเว้ยสร้าแล้วอลนแท้ตาเว้ยผู้เสวาดิบางเหมียรอหลูโหตะแกกูเว้ยหลูไส้กูเว้ยဖေရှားဖေရှားပြစ်တာဒေးကြီးပဲမဟုတ်လားဗျာဒီမှာပဲအဲ့လိုဆိုတဲ့အခါကျတော့အဲ့ဒါကြီးဟိုလူကတော့မပြီးဝဲမှာဗျာနော်ဒီမှာပဲပြီးဝဲရင်တော့ကဲကူတာပြစီသွားပါပဲနော်ဒီမှာပဲဟောလို့လို့ဆိုတော့ကျုပ်တို့မင်းကောဒီလားရှိရင်တယောက်ရှိတယ်အဲကျုပ်တို့ရဲ့နဲ့အဆက်ဆက်ပါပဲဗျာနော်ဒီမှာပဲအဲသူချောက်သိုးတာဟိုဗျာဒီမှာပဲသားချောင်းစုတဲ့ခါကျတော့ကိုပိသားစင်ကိုတောက်ပဲဆိုတော့ကိုပိသားစင်ဝယ်ပေးတာပေါ့ဗျာဟုတ်လေကိုပိသားစင်ဘယ်တော့တောက်မယ်လို့ तू မသိဘူးလေလူဖိတ်ပကကြီးနဲ့တလုံးတောက်ရတာတခါတည်းကို2ရက်3ရက်ကိုမူးနေတော့တာဗျာတော်သေးတာပေါ့ तू ကဒီလားအင်မတန်လဲယိုယိုနာနာဒီလားရှိကြီးပါဗျာကြောင်ပိုင်တော့ကြောင်ပိုင်ကြီးပါပဲ तू ကလည်းတော့ဆရာကြီးပဲပေါ့ဗျာအဲ့တော့အဲ့လိုမျိုးတော့မူးပြီဆိုရင်ဒီမူးတာကိုဝလေးမူးတာကိုကြိုက်လို့သာအဲ့ကွန်ပျူတာစက်တောက်တာဆိုရင်တော့စွဲစွာပါဗျာနော်မတည်လို့တောက်လိုက်လို့ဟုတ်တယ်အဲ့ဒါအဲ့တော့ဘယ်ဟာဖြစ်ဖြစ်အဲ့ဒီလောက်ထက်မြက်တဲ့အရာတွေတော့လူကိုကြောက်လဲသွားစေတဲ့အရာတွေတော့လူကနေပြီးတော့မမီဝဲမှာကြိုက်ပါပဲပေါ့နော်မီဝဲရင်တော့စွဲသွားမှာမီဝဲရင်စွဲရမှာပဲตัวเองเนาะเลยเลี้ยอ่ะว่ะเนาะไอ้เหรอที่ปะทะอ่ะเหรอไอ้ห่าเว้ยเปียเนาะเยซูเตียฤทธิ์ก็ปิ่ดาโหไอ้ปิ่ดาฤทธิ์เยซูปิ่มั้งกูไม่ติดอ่ะรู้สึกในคาจ้ะเหรอที่ผิดแห่ฤทธิ์โหก็ไม่เปลี่ยนตัดรู้มั้งล่ะใช่มั้ยเบลูฤทธิ์เยซูเตียฤทธิ์โหลงไล่โหเยซูเตียสระคุกิก็တော့เตียวเตียวเยซูปิゅတယ်ဟာဟုတ်လားเยซูเตียလို့တည်တာမဟုတ်လားဗျာတော့ဟုတ်ပါဥပါတော်ခုနတော့ကဖြောရေးဖြောတယ်ဆိုတာလဲเยซูเตียပဲဟင်းချက်တယ်ဆိုတာလဲเยซูเตียပဲတမင်းချက်တယ်ဆိုတာလဲเยซูเตียပဲကြောက်ဆောက်တယ်ဆိုတာလဲเยซูเตียပဲမဟုတ်လားအဝိုးတယ်ဆိုလဲเยซูเตียပဲเนาะအကုန်လုံးကပေါင်းစုံပြီးတော့သူ့ဝါသူဖြစ်တဲ့ဟာပြင်ရှိကိုရှိဘူးလို့ပြောကြတော့เนาะသူ့ဟာသူဖြစ်တာဆိုရင်တော့လဲကျွတ်တော့ကောင်းနေမှာပေါ့နော်သားဇာတွေလည်းသူ့ဘာသူဖြစ်နေတယ်ဘုဇာတွေလည်းသူ့ဘာသူဖြစ်နေတယ်နေဇာထဲဇာအရာတွေလည်းသူ့ဘာသူဖြစ်နေတယ်ဇနီးမယားသားတပည့်တွေသားမယားတွေလည်းသူ့ဘာသူဖြစ်နေတယ်ဆိုရင်နော်ယေရှုပြုမှာဖြစ်တာတွေဗျာနော်အဲယေရှုပြုမှာဖြစ်တာတွေဖြစ်တဲ့အတွက်အဲ့ဒါတွေနောက်လိုက်တာကြောင့်လူတွေမြဲအခက်အခဲဖြစ်နေတာပဲဆိုပြီးတော့သူကအာဂတကိုအမြန်ဆုံးပေါ့အောင်ပြွန်ပြတဲ့ကျမ်းစာဟာပဋ္ဌာန်းကျမ်းစာပဲဗျာဆရာအဲ့ဒီပဋ္ဌာန်းကျမ်းစာဘုရားဟောအစ်လာအဲ့ဒါမှမဟုတ်ဘာသာရေးဆိုင်ရာပုဂ္ဂိုလ်
်ယောက်ယောက်ကနေပြီးတော့သူ့အတွေးခေါ်နေသူရေးခဲ့တာလားအဲ့ဒါပြောရမယ်ဆင်းတော့ဘုရားဘုရားဟောကြားတာထဲမှာပစ္စည်းရောဘာပစ္စည်းရောနဲ့တစ်ခုပဲကိုမရှိကြရဘူးတင်ပါဗျာဟုတ်တော့တင်ပါဗျာဘယ်ဘုရားဟောပါလဲဗျာနော်တင်ပါဗျာပိဋကသုံးဘုံတွေမှာပါဝင်ပါတာဟုတ်အာလောဘပါဘူးကွာပိဋကသုံးဖို့ဆိုတာတကယ်ကြတော့ရောက်ပြောနေကြတာကွာဝီနီကိုပိဋကတဘုံလို့လုံးလိုက်တာပေါ့နော်တင်ပါတင်ပါတကယ်တော့ဝီနီကတရားမှမဟုတ်တာတင်ပါဗျာအဲ့ဒါလည်းဟုတ်တယ်အဲ့ဒါလည်းပဲပြောရမယ်ဟာပဲနော်တင်ပါဗျာတင်ပါတော့အဘိဓမ္မာကလည်းတရားမှမဟုတ်တာတင်ပါဗျာတင်ပါတရားမှမဟုတ်တာဆိုတော့ဒါလည်းပိဋကလို့ပြောဖို့မကောင်းဘူးပေါ့နော်ဘုရားဟောပိဋကလို့ပြောဖို့မကောင်းဘူးပေါ့ဗျာနော်မကောင်းပါဘူးကဲဝီနီးဆိုတာဘုရားလူတွေအတွက်ဟောခဲ့တာမဟုတ်ဘူးတင်ပါဗျာဟုတ်တော့တင်ပါဗျာလူတွေအတွက်ဟောခဲ့တာမဟုတ်ဘူးလို့ဆိုတဲ့အခါကျတော့ဘယ်လိုလုပ်ပြီးပိဋကလို့ပြောလို့ကောင်းမှာမဟုတ်ဗျာနော်တင်ပါဗျာဘုန်းကြီးတွေအတွက်ချမှတ်ပေးခဲ့တဲ့စီးပြင်းပဲဥစ္စာပဲနော်တင်ပါဗျာသူတို့အစီယုံပိုက်ဆိုင်ရာပေါ့ဗျာနော်အဲ့ဒါပေါ်တာတကယ်ဆိုတော့ဝီနီးလည်းပိဋကထဲမှာမထည့်တိုက်ဘူးဟုတ်တော့အဲ့လိုအဘိဓမ္မာလည်းပိဋကထဲမှာမထည့်တိုက်ဘူးဘုရားသူပြောခဲ့တဲ့ဟိုရင်းနေပေါ့ဗျာတုတ်တန်နေပေါ့နော်ဆရာတော်အဲ့ဒီပိဋကလို့မထည့်တိုက်ဘူးဆိုတော့ပိဋကဆိုတာဘယ်လိုတည်းပဲတွေ့လို့ပိဋကဆိုတာတကယ်ကျချင်းတောင်းလို့ပြောတာပဲဟုတ်တယ်ပါဘုရားချင်းနှစ်ချင်းသုံးချင်းပေါ့ဝီနီးချင်းတုတ်တန်ချင်းဘိဓမ္မာချင်းဘိဓမ္မာမူရင်ပိဋကဓမ္မဟောကပဋ္ဌာန်းလည်းမပေါ်ဘူးဘိဓမ္မာလည်းမပေါ်ဘူးဘာဘူးလေဒီဘိဓမ္မာကပိဋကတပုံလေသူကနောက်မှသာနောက်မှလုတ်တာလေနောက်မှလုတ်တာလေဘူရင်ပြုလို့ဘုရားဟောတာနေတရာရှိတဲ့အခါကျတော့သာကကွဲတာဟုတ်ဗျာသာကကွဲတဲ့အခါကျတော့ဘာလို့ကွဲတာတုံးလို့ဆိုရင်သူတို့ကဒီအဘိဓမ္မာနောက်ကိုပရမတ်နောက်ကိုလိုက်နေတဲ့သူတွေဖြစ်လို့ကွဲတာပရမတ်နောက်လိုက်နေတဲ့သူတွေကဝီနည်းကိုအပြင်းတဲ့လူတွေနဲ့တွေ့လိုက်ရောဗျာဝီနည်းပြင်းတဲ့လူတွေနဲ့တွေ့တဲ့အခါကျတော့ဝီနည်းပြင်တာမခံနိုင်ဘူးဗောဗျာမခံနိုင်တဲ့အခါကျတော့အဲ့ဒီမခံနိုင်တဲ့အတွက်သူတို့သင်္ခါရနာတင်မယ်ဆိုပြီးတော့တင်တော့တာဗျာသူတို့ကလည်းတင်ပါဗျာဝီနည်းမပြောင်းဘူးဝီနည်းမပြောင်းကောင်းဘူးဆိုပြီးတော့တင်ရတာတင်တာပါဗျာတင်ပါဗျာတင်ရရင်တာတင်တယ်ဆိုတာကိုယ်တိုင်ကိုကတကယ်တည်းကတန်ခါးတွေအကုန်လုံးကတင်းကြီးတညွတ်ထဲနဲ့အတည်ပြုပေးရပါဘောနော်တင်ပါဗျာကဲသူတို့ကတန်ခါး600ပဲရှိတယ်တင်ပါဗျာအဲ့ဒီဝီနည်းကိုမပြောင်းဘူးလို့အတည်ပြုတဲ့တင်ပါဗျာဟာဟောဗျာတင်ပါဗျာဥယျာပေါ့တန်ခါး600ပဲရှိအဲ့တမှာတက္ကသိုလ်1000ဝန်းကရှိသေးတယ်ဟုတ်ဘူးနော်ဝီနီးပြင်းတဲ့ဟာလည်းပါနေနေတာတက္ကသိုလ်1000ရှိတယ်1000ဝန်းကရှိတယ်အဲ့1000ဝန်းက600နေပြီးတော့မမြင်ရဘူးလို့ပြောလိုက်တဲ့ခါကျခံနိုင်မှာမလားပြင်ပါဗျာဘယ်ကနေနေလဲကျတော့အဲ့1000ကနေပြီးတော့မပြင်းနိုင်တဲ့နဲ့တော့နေပြန်ပြီးတော့တက္ကသိုလ်1000တင်တော့လားဒုတိယတက္ကသိုလ1000တင်တာကိုအပြိုင်တင်တာနော်ပြန်ပါဗျာ600တသုတ်တသောင်းကတသုတ်ပေါ့တော့ပြန်ပါဗျာကဲဒါလို့ဆိုရင်ဒီတသုတ်ကတော့တန်ခါကွဲသွားတာပေါ့လားပြန်ပါဗျာဟောတန်ခါကွဲသွားပါဗျာတန်ခါကွဲတာဘာလို့ကွဲရတော့ဆိုတော့ကျလို့ရှိရင်အဲ့ဒီခုနတော့ကဒီဝီနီးကကွဲတာလို့ပြောရပါဆိုရတယ်ဝီနီးကလည်းဘာဖြစ်လို့ဒီလိုကြီးသူတို့ဒါတန်ခါတွေမစုမိပဲနဲ့ဝီနီးမပြားဘူးလို့တင်ခါရတာတင်ရတာလဲလို့မေးရခုနတော့ကပရမတ်ကိုတခါလဲစိတ်တန်းနေတာဆိုတော့သူတို့ကတော့တိတ်ကိုပဲတခါလဲဟုတ်နေတာပဲလို့ပတ်လို့ကိုလို့ပေါ့တော့အဲ့ဒီသူတွေကအဲ့ပရမတ်တွေကိုဖိလောက်ကြရင်းကနေပြီးတော့ဒီပရမတ်တွေလည်းတခါထပ်ထပ်ပြီးကွဲကြတာဗျာနော်12ကွဲအထိကွဲတယ်လို့ပြောတယ်ဗျာနော်12ကွဲအထိကွဲတယ်ဆိုရင်ဘသူတွေကတော့ရပိုင်ကျန်ရေးချင်းရေးလိုက်ဘသူတွေကတော့အဲမာတိကဟောရဘောဗျာဓမ္မသင်္ကတိကျန်ရေးချင်းရေးလိုက်ဟုတ်လားအဲဝိပေးညာရေးရင်ရေးလိုက်ကထာဝတ္ထုညာရေးရင်ရေးလိုက်ပေါ့ဗျာဟိုအဲ့လိုဖြစ်သွားတာဗျာနော်အဲ့တော့ပြောစင်တော့ဒါရီကဖခင်ရဲ့တပည့်ကြီးဖြစ်တဲ့ပုဂ္ဂိုလ်တွေကိုမထေရီမထေကြီးတွေလို့ခေါ်တာပေါ့ဗျာဟုတ်နော်မထေစရာထေရဟိုထေရစရာခိုက်ပါတယ်လို့ပြောတာဗျာနော်
အဲကျို့လို့ဘုန်းကြီးငါဝါမရသေးဘူးလို့ဆိုလို့ရှိရင်သူ့ကိုအငယ်စားလေးလို့ခေါ်ရတယ်ပေါ့နော်နဝလို့ပြောရတယ်ပေါ့နော်နောက်တစ်ခါဆေဝါမရသေးဘူးလို့ဆိုလို့ရှိရင်တော့ပြည့်သူ့ကိုအဲအလတ်စားလို့ခေါ်ရတာပေါ့နော်အငယ်လို့လည်းမဟုတ်တော့ဘူးအဲမထေအကြီးလည်းမဟုတ်ဘူးပေါ့နော်เทวายะบีเลยเสร็จแล้วตู้ก็ไม่ถีลูกขอยะบีบ่เนาะถีระละขอละบ่เนาะเออเทวายะบีได้พุ่งยี้ผิดแต่ถีระเนี่ยถีรอไอ้จ๊ะซ่าดิยี้ด่าดิผิดลูกโหลตู้โหด่าถีระวาระถีระวาระละบอกละบ่เนาะครับแกถีระวาระเบิ่มมาพุทธะเนี่ยตะบะดิโหลลูกแหละบ่เนาะเออตรุသိရတဲ့ဟာကိုသူတို့ကြမ်းနေပြုတ်လို့ဘုလို့သူတို့ကြမ်းဖြစ်တဲ့ဟာတွေကိုဒါထေရဝါဒကြမ်းနေလို့သူတို့ပြောကြပါတော့เนาะမှန်ပါဗျအဘိဓမ္မာကြာဟာထေရဝါဒကြမ်းကြာဟောကြမ်းမဟုတ်ဘူးမှန်ပါဗျကြာဟောကြမ်းမဟုတ်ဘူးလို့ဆိုတဲ့ဟာကြီးအပြောခံရတာလဲနာတာပေါ့ဗျာเนาะမှန်ပါဗျနာတဲ့အခါကျတော့အပြောတဲ့လူတွေကပြောပြီပေါ့ဘယ်လိုပြောလို့ဆိုတော့ဖျားဟောဆိုလို့ရှိရင်ဏိဒန်းပါတယ်ပေါ့เนาะမှန်ပါဗျဖះဟောပန်စံပြားတိုင်းဖះဘယ်မှာဟောတယ်လဲလို့ဆိုတာတစ်ချက်ပြတဲ့စကားလည်းပါတယ်ဗျာဘသူဟောတာလဲလို့ဆိုရဲပြချက်လည်းပါတယ်ဗျာဘယ်အကြောင်းအရာကိုဟောတာလဲလို့ဆိုတာလည်းပဲပါတယ်ဗျာဟုတ်လို့လားနော်အဲ့တော့အခုကဘယ်မှာဟောတာလဲလို့ဆိုတာပပမရှိဘူးပြစရာမရှိဘူးမဟုတ်လားဘသူဟောတာလဲလည်းပြစရာမရှိဘူးလေအဲ့တော့ဘယ်လိုအကြောင်းအတွက်ဟောတာလဲဆိုတာတို့ပြမှာပေါ့ဗျာတော့အဲ့တော့အဲ့ဒါတဲ့အဲ့လိုမျိုးလို့ဏိဒန်းဖြစ်ဖို့ရအတွက်တခါလေအဲ့ဒီဟောဘုန်းကြီးတွေရေးကြတာပေါ့ဗျာဘယ်လိုရေးလို့လို့ဆိုတဲ့ခါကျငါတို့ဖျားတဲ့တကိုးပြတယ်တဲ့ခွန်တော်ဟာရပါဘုန်းလို့ဆိုတော့ဘုရင်တရားနေပြီးတော့ဒီဒိဋ္ဌိတွေကနေပြီးတော့ဗောနော်တကူပြန်ရအောင်ပြန်ရအောင်တဲ့ကျွတ်တို့ဖျားကိုပြောတဲ့အခါ तू ကနေပြီးတော့ကဲပြိုင်မယ်ကွာလို့ပြောတာတဲ့နော်အဲ့လိုရှင်ပြင်းကြီးကနေပြီးတော့ပြောဆိုတပါရဲ့ဗျာနော်ဘယ်လိုပြောလို့ဆိုတဲ့အခါကျတော့ရှင်ပြားတကူပြိုင်ညင်းနေတဲ့ဒိဋ္ဌိတွေရှိပါတယ်ရှင်ပြားတကယ်ပြိုင်မလားဗောရှင်ပြားပြန်ပြန်လို့ရှိရဲ့ရှင်ဘုရားနေပြီးတော့တကူဆိုတာမပြายရဘူးနဲ့ပြင်းညက်ထားတဲ့ဝီနည်းရရှိတာဟုတ်ဗျာနော်အဲ့ဒီဝီနည်းရရှင်ဘုရားအဲမပြိုင်မဲနေမလားပေါ့အာကိစ္စမရှိဘူးဗောလေရှင်ဘုရားကြီးမင်းဥယျာဉ်ထဲမှာရှိနေတဲ့တသီးဝလာနေကိုသူများခူးလို့ရှင်တော့မင်းအပြစ်ပေးနိုင်ပြီပဲမင်းခူးရင်မင်းအပြစ်ပေးနိုင်သလားလို့မေးတယ်တဲ့ဗျာနော်အာတပည့်တော်စိုက်ထားတဲ့ပင်တွေပဲတပည့်တော်စိုက်ခိုင်းထားတဲ့ပင်တွေပဲသူများကုရင်တော့အပြစ်ပေါ့မှန်ပါဗျာတပည့်တော်ကုရင်တော့အပြစ်မဟုတ်ပါဘူးလို့ပြောဆိုလာမှန်ပါဗျာအဲလို့ဆိုရင်ဒိဋ္ဌိတွေကိုရှင်ပြတကူပြိုင်ပေးပါပေါ့နော်မှန်ပါဗျာကဲလို့ဆိုရင်ငါပြိုင်ပေးမယ်ဆိုပြီးတော့ပြောလိုက်တဲ့အခါကျတော့အမေဒိဋ္ဌိတွေကလည်းပဲတကူပြိုင်ပယ်လို့သိရတဲ့အတွက်မတ္တတိဆောက်တာပေါ့ဗျာမှန်ပါဗျာအကြီးအကျယ်ပေါ့အဲ့ကျွတ်တို့ဖျားတော့ဘာသာလည်းမဆောက်ဘူးတယ်ဗျာ။အဲ့ပါလေဆောစာဆောစာရဲ့တဲ့တရားဒီတလုံးလည်းပါလာလို့တော့ဗောအဲ့တရားဒီစာအဲ့တရားဒီစာပြီလို့တရားဒီအစီပဲကြံတဲ့အခါကျတော့အဲ့တရားဒီအစီကိုမြေကြီးချပြီးတော့တပိတ်သေးတဲ့ရေနဲ့လောင်းလိုက်တာတဲ့ဒီလား။ထုံတုံးတော့ရှိတဲ့အညောင်ကြီးပေါက်လာဆိုရဲ့နော်အဲ့ဒါကြီးကနေပြီးတော့တရားပင်ကြီးအကြီးဖြစ်လာချက်ချင်းပေါ့ဗျာတနေ့အတွင်းနဲ့လေဟုတ်လားအဲ့ဒီတရားပင်ကြီးအရေးပါပဲသွားနေပြီးတော့တကူပြတာလေဗျာဟုတ်ပါဘူးအဲနှခေါင်းထဲကနှခေါင်းတစ်ပေါက်ထဲကမီးတွေထွက်နှခေါင်းတစ်ပေါက်ထဲကရေတွေထွက်ဟုတ်ပါဘူးအဲအဲ့လိုမျိုးလေတခါတဲ့နှားတစ်ပေါက်ထဲကမီးတွေထွက်နှားတစ်ပေါက်ထဲကရေတွေထွက်ပေါ့ဗျာဟုတ်ပါဘူးဒါတကယ်တော့မဟုတ်ဘူးလုံးဝမဟုတ်ဘူးဒီလားဟုတ်ပါဘူးဒီမှာအဲ့လုံးဝမဟုတ်တဲ့ဟာကြီးကိုအဲ့လိုတွေရေးပြထားတယ်ဗျာ။နောက်အဲ့လိုတွေပြပြီးသွားတဲ့အခါကျတော့
အဲသူတို့ရဲ့မန္တတေကိုတော့တခြားဘက်ကနေဖြတ်ပြလိုက်တဲ့အတွက်လေဝါရီတိုက်ပြီးတော့အကုန်ပြက်ပြီးတော့ခါတယ်ပျောက်ကုန်တယ်တဲ့ဗျာနော်အဲ့ကြတော့ဘုရားကတော့သူ့ရဲ့တရားပင်အောက်ပါကြီးကြီးသေးနေပြပြပြီးတဲ့ဆိုရင်ပဲသူကနေပြီးတော့ခီလန်တလန်လှမ်းလိုက်တာတဲ့အဲ့သူ့တရားပင်အောက်ပါခီဘွားတစ်ခုချပြီးတော့ပေါ့ဗျာအဲ့ဒါဘယ်ရောက်သွားတော့ဆိုတော့ဒီဘုတော်ရဲ့အလေရောက်သွားတယ်ဗျာနော်အဲ့ဒီအလေရောက်တဲ့ခြေတော့ကိုမနှုတ်ဖဲနဲ့အဲ့ဒီမှာထားပြီးတော့တဲပင်ရင်မှာကြံခဲ့တဲ့ခြေတော့ကိုပြန်နှုတ်လိုက်တာလေနော်နှုတ်ပြီးတခါတည်းဆက်လမ်းလိုက်တဲ့ခါကျအဲ့ဒီဘုတော်ထိတ်ကသာဝတိတာနတ်ပြည်ကကတိပင်ရင်ကိုတွားရောက်တယ်ဗျာနော်အာဒါရီကဘယုဒုကလှုပ်ထားနေတာနော်အဲ့တော့ပြောလို့ဆိုတော့ယူဇနာပေါင်း8000တဲ့4000မြင့်ပါတယ်လို့ဆိုတော့ဒီမျိုးတောင်ကြီးကိုတလန်းနဲ့လမ်းလာတယ်ကနော်ခလေးကောင်မှာဘွားတစ်ခုပဲချပြီးတော့တောင်ချီရဘွားတစ်ခုအဲတောင်ထိပ်မှာဘွားတစ်ခုဆိုတော့တလန်းလမ်းတာပေါ့ဗျာကဲဒါလည်းဖြစ်လို့ရပါမလားဗျာမရနိုင်ပါဘူးအဲဖြစ်လို့မရနိုင်တဲ့ဟာကြီးဆိုတော့ဘယ်လိုခရားလဲဟောပါလေဗျာနော်ဟောလို့လည်းမရနိုင်တဲ့ဟာကြီးပါပဲနော်အဲ့တော့လုံးပြီးတော့ခါအပေါ်ရောက်တဲ့အခါကျတော့သူရဲ့မိခင်ဖြစ်တဲ့မာယာဒေဝီပေါ့နော်သူ့ဘေဖြစ်တဲ့ဘယ်ရောမာယာတည်တဲ့အခါကျအဲ့ဒီဓာတ်ပြီ6ထပ်ပါအဲတထပ်ပါသွားပြီးတော့ဓာတ်သားဖြစ်တာတည်းဗျနော်အဲ့ဒီဓာတ်သားကိုသူကနေပြီးတော့เจ้าปิ๊บไปกะล่ะตู้อภิธรรมาโหฮ้อดาเด้เนาะเออ3ละจาเด้เด้อภิธรรมาลิบลောက်ชีเลยลูกเนาะตะวาฤลงฮ้อภิมากูปี้ตะเด้เปียดาไอ้จาบะตัวนี่ไปတော့ตะทินจุดတော့เปลี่ยนเส้นลาแก่ล่ะเด้เนาะเปลี่ยนเส้นลาได้ครั้งจาတော့ไอ้หลูเว้ยตู้ตะโกได้เส้นลาล่ะบ่ฮู้ดอกอูณัตติภิมาเนี่ยนี่ไปတော့ซ้องตันญีนี่3ตวยเด้เนาะပြမာရီယာသောင်းတန်းတွေ့တတ်တရားသောင်းတန်းတွေ့ဘုရားတော်ခလေကောင်သောင်းတန်းတယ်ပေါ့နော်အဲ့ဒီယူဇနာပေါင်း8400ရှိတဲ့တောင်ကြီးကနေပြီးတော့သူ့ရကလေး6ဝေကိုတော့ပေးလောက်ရှိတဲ့အရက်နဲ့ဆင်းလာခြေလားဘလောက်ကျယ်လဲဗျာနော်ခြေလားဘလောက်ကျယ်လဲသူ့ခြေလားရှိတဲ့လောက်ပဲလေကားတွေကလည်းရှိရမှာမဟုတ်လားဗျာနော်အဲ့လိုဆိုရင်လေကတိဘောကလည်းယူဇနာဟော8400ဆိုရင်ဘယ်နဲ့ထိလောက်အောင်လဲလို့ဆိုတာတွေကမကြီးတတ်နိုင်အောင်ဖြစ်တော့နော်မှန်ပါဗျာအဲ့မကြီးတတ်နိုင်အောင်ဖြစ်ရင်အဲ့လေကတိတွေဆင်းလာတဲ့ဟာတနေ့တည်းနဲ့ရောက်ပါမလားဗျာနော်ရောက်နေပါဗျာအဲ့ဘယ်လိုမှယုတ်တိပဒါနဲ့ထင်းလို့တခါပုံပြင်းရေးသွားတယ်လူတွေကနေပြီးတော့အဲ့လိုပဲဖရာတော်တွေနဲ့နတ်ပြည်တက်ပြီးတရားဟောတယ်ဆိုတဲ့ဟာကိုလောက်တာဗျာနော်မှန်ပါဗျာအဲ့လုတ်ချက်ကလည်းပဲအဲ့လုတ်တဲ့သူကိုယ်တိုင်ကလည်းပဲဒီဟိုသားဆိုတာသိရတယ်လေမှန်ပါဗျာဒါကြောင့်မလို့အဲ့ဒီဟာကြီးကိုပဲခါတဲ့အဘိဓမ္မာရဲ့ဏိဒန်းလုတ်တော့တာဗျာနော်မှန်ပါဗျာအာဘိယုဒုက္ခပဲပေါ့နော်မှန်ပါဗျာတော်တော့ကိုမသိမြအောင်ကိုတခါရဲ့ဖြစ်တဲ့အရာကြီးပါဗျာနော်မှန်ပါဗျာကဲအဲ့ဒါပါပဲဗျာနော်မှန်ပါဗျာဘုမောအောက်တော်မစင်းလေရခဏရှိတော့ရှင်နိုင်ခွဲပြီးတော့ရှင်နိုင်ခွဲပြီး